ကျွားရောက်လာကြတော့ဆရာတော်တန်ခါတော်များတိလရှင်ဆရာကြီးဆရာလေးများဓမ္မမိတ်ဆွေယောဂီသူတော်ဆင်ပေါင်းတို့ခင်ဗျာမန္တလေးမြို့အဝေရာမရန်ကင်းဆရာတော်ဖျာကြီးဓမ္မတနာပလင်ဘောတို့ကျွားရောက်တရင်သုံးကြီးဖြစ်ပါ၍ဂျင်ညာတာပြီးတော့အစီအစဉ်များတိုင်းတရားပွဲစတင်တော့မှာဖြစ်ပါတယ်ခင်ဗျာ သူဖြစ်ပါ၍ကြွားရောက်လာသောဆရာတော်ဖျားကြီးနှင့်တကွာဆရာတော်တန်ခါတော်များဓမ္မမိတ်ဆွေယောဂီပရိသတ်များကနမောတတသုံးချိန်ရွတ်ဆိုဖျားကတော်၍တရားပွဲအားဖွင့်လှစ်ပေးကြပါယံရှောက်ထားပန်ကြအပ်ပါသည်ဆရာတော်တန်ခါတော်များနှင့်ဓမ္မမိတ်ဆွေယောဂီသူတော်စင်ပေါင်းတို့ခင်ဗျာနမောတတဘဂဝါတော် ရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တ ယောစာဘုဒ္ဓံဇာတမင်းဇာတံငင်ဇာတရဏံကတောစတရိယရိယသစ္စာနိသမ္မပညာယပတ္တိယောခြင်းမြေကောင်းသာသမိတိဘုဒ္ဓံဇာသုံးလောကဒေါတာတပ္ပညုမြတ်စွာဘုရားဟုလကောင်းဓမ္မင်္စမေလေးရံဖူလေးရံနိဗ္ဗာန်ပရိယစေဘာသောတရားတော်မြတ်ကိုလကောင်းတန်ငင်္စတန်ခါတော်ရှင်မြတ်ပေါင်းကိုလကောင်းတရဏံတရဏံဣတိဆင်းရဲပေဖြတ် ချမ်းသာရအောင်စောင့်ရှောက်ပေတဲ့အမြတ်ရတနာကိုယ်ကိုရာဟု၍ကတောကိုယ်ွယ်စိက္ကတ္တပါပြီ။တောတို့ရတနာသုံးပါးကိုကိုယ်ွယ်စိက္ကတ္တတော်မြေကောင်းသာသမီးသည်စတ္တရီ၄ပါးကိုသောအရိယသစ္စာနှင့်အရိယသစ္စာတရားတို့ကိုသမ္မပညာယမဖောက်မပြန်မှန်ကန်သောဉာဏ်ဖြင့်ပတ္တတိသိမြင်နိုင်၏ဤသို့ဖျားရှင်ကိုယ်တော်မြတ် ဟောရမူအပ်သည့်လျောညီစွာသစ္စာ၄ပါးတရားတို့ကိုသိခြင်းအကြောင်းဖြစ်သောခရမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာယရနာမြတ်သုံးပါးနဲ့တူအားလေးမြတ်ကြီးညိုရိုသိမြတ်တို့လက်စုံမိုး၍ရှေကောပူဇော်ဘုမြတ်မှန်လျော့ကတော်ကြသောတက္ကစကာရဝပဏာမကုသကံစေရနာဒါနာပေါင်းတို့တွင်အမြတ်ဆုံးဖြစ်သောဓမ္မဒါန တရားလူတော်ကြီးကိုပဲလူပူဇော်ကြသည်ဓမ္မဒါနအမတဒါနဓမ္မပူဇာကုသိုလ်စေရနာဖြာပြားတို့ကြောင့်ဘေးဒဏ်ရမန်တေခသိင်္ဂိညိညလျေကောင်းမြတ်သောအကျဉ်းစီလူဆန္ဒမှန်သမျှတို့သိမြန်စွာပြေဝအောင်မြင်ပြည့်လျင်သက်ရှိရှိကျမ်းမြတ်မှာချမ်းမြမ်းသာသာဖြင့်သူတော်ကောင်းတရားတို့ကိုကြိုးစားပွားများအားထုတ်နိုင်ကြကုန်လျက်အရိယသခင်သူတော်ရှင်တို့သိမြင်ခံစားသော မေဖို့နိဗ္ဗာန်ချမ်းသာမြတ်ကိုလျင်မြန်စွာရားလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။ဆရာတော်ဘုရားကြီးပေးတဲ့ဆုနှင့်ပြည့်စုံရပါလို့ဤအရှင်ဘုရား။ရှင်ဘုရား။ရှင်ဘုရား။တပည့်တော်များအား။တပည့်တော်များအား။တရဏဂုံသုံးပါးနှင့်တကွာ။တရဏဂုံသုံးပါးနှင့်တကွာ။လူဝနာကံ။လူဝနာကံ။အရိယာ။အရိယာ။သူတော်ကောင်းကြီးတို့။သူတော်ကောင်းကြီးတို့။ နှစ်ထောင်အားရနှစ်ထောင်အားရတသက်ပတ်လုံးသက်ပတ်လုံးကျင့်သုံးကြသည်သုံးကြသည်ကိုပါတော်ကိုပါတော်သီလတော်မြတ်ကိုသီလတော်မြတ်ကိုဝေဒနာတော်မူပါကုန်ရှင်ဖုရားဝေဒနာတော်မူပါကုန်ရှင်ဖုရားနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ နမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိ တံဃံတရဏံဂစ္ဆာမိဒုတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံဘိဓမ္မံတရဏံဂစ္ဆာမိဒုတိယံဘိသံဃံတရဏံဂစ္ဆာမိဒုတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိ
Sami, Dudiyami, Dhammantaranangi Sami, Dudiyami, Tangantaranangi Sami, Dadiyambi Bodhantaranangi Sami, Dadiyambi Dhammantaranangi Sami, Dadiyambi Tangantaranangi Sami, Dadiyami Bodhantaranangi Sami, Dadiyami Dhammantaranangi Sami, Dadiyami Tangantaranangi Sami, Dadana Gamanam Bari Bonam, Amavani Vashem. Panadi Bada Viramani Deka Brandamadi Yami Panadi Bada Viramani Deka Brandamadi Yami Adena Dana Viramani Deka Brandamadi Yami Adena Dana Viramani Deka Brandamadi Yami Abjama Sariya Viramani Deka Brandamadi Yami Abjama Sariya Viramani Deka Brandamadi Yami Muda Vada Viramani Deka Brandamadi Yami Muta Wada Vidamni Deka Brandamadi Yami Tura Miriya Misa Bamada Tana Vidamni Deka Brandamadi Yami Tura Miriya Misa Bamada Tana Vidamni Deka Brandamadi Yami Vikala Bozana Vidamni Deka Brandamadi Yami Vikala Bozana Vidamni Deka Brandamadi Yami Nisa Nisa Kida Kita, Wadida, Warida, Widugadatana, Widugadatana, Malaganda, Malagana, Wilebana, Wilebana, Darana, Darana, Mandana, Mandana, Wibudana Tana, Wiramani Deka, Brandamadi Yami, Wibudana Tana, Wiramani Deka, Brandamadi Yami, Osadena, Madena, Wiramani Deka, Brandamadi Yami, Osadena, Mahatayana, Vidamani Deka, Brandamadi Yami, Midada Gadina, Tataha Katina, Siddhata, Siddhata, Tababana Budedu, Tababana Budedu, Paridawa, Paridawa, Uyarami, Uyarami, Donze Dabong, Donze Dabong, Shija Gundo, Shija Gundo, Donzo Miazwa, Donzo Miazwa, Tadawa Nanda, Tadawa Nanda, Manami. รุติมัตตมยรุติเวยังคะเตเวยังคะเตญิญญะวาสิญิญญะวาสิสิญญะคะเตสิญญะคะเตญิญญะวาสิญิญญะวาสิโทตะคะเตโทตะคะเตญิญญะวาสิญิญญะวาสิณะลงเสวันณะลงเสวันอิจัญญะวาสิอิจัญญะวาสิอิตัมเมปุญญังอิตัมเมปุญญังนิพพานัตตา นิพพานัตตาปิสสยออดุติตระณีนัตตาอะเถงะติตระณีนัตตาอะนวงะธัมมนาเกตังอุปัตตะทะทีละทารุกังกัตตวะธัมมะอัปปมาทีนะตัมปาทีทาอามะปันนิพพานရှင်ဖြာ သာသနာတော်နှစ်2580ခုနှစ်ကောဇာတက္ကတိ1380ရာခရစ်နှစ်2019ခုနှစ်ဖေဖော်ဝါရီလ16ရက်စနေနေ့ရမျက်ကာလခါသမယနေ့ရှမ်းပြည်နယ်ရှေးပိုင်းတာချီလေးမြို့ဘုံထွန်ရက်ွက် ဝေဒဝုကမ္မတန်ကျောင်းတည်းအတွင်း၌25ကြိမ်မြောက်ဆင်ရင်ကျင်းပသောဓမ္မတပင်၌ဟောကြားသည့်ဘောဓိတ္တအစ္ဆာတရား6ပါးတရားတော်
ထိုတရားတော်မှာမိတရားတော်ပိုင်ရှင်ဖြစ်တော်မူသောဒုလကဒေါတာတပိညုမြတ်စွာဘုရားအားယုသေစွာလောချီမူရှိခိုးကြောကြရအောင်စေနမဂေဇသောဝိတံဒီလောကဂေဇဂေတရံ ယမမောလီနတဗဒံဝန္တိပကနာမာလယံမဂိဇသောဝိတံလဆံဤကြတရေကြပံဤကြတရေတို့တေဂရေဂရမယိသောလွန်စွာတင့်စံထုမြတ်သောကြတရေပံရှိတော်မူ၏ထသော ဒီလောကကိစ္စကေတရံလောကသုံးပုံကြသုံးယုံတို့ဤဝဆံဝမုံတဖွဲ့လည်းဖြစ်ပေတတ်သောပြမမောလီနတပါဒံပြမမေအပေါင်းတို့ဤဟုတ်ကောင်းရောင်အထွတ်ထွတ်တို့ဖြင့်ဥညွတ်ကြရာစကြရေးမှတစိကတ်သည်ဖြင့် ထူးမြတ်သောခြေတော်အစုံကြပရုံလည်းရှိတော်မူပေတတ်သောဗကနာမာရိယံဘုံတော်၆ဆင့်ကကဆင့်၍မြင်းမြင်းထူးတွေဖြူဖြူဝေလျက်ဖူးစေခြင်းရမင်္ဂလာမျိုးစုံတကုကုန်ဖြင့်သုံးပုံကြောကြားထင်ရှားတော်မူပါပေတတ်သော စေနံပြိုင်မွဲဆိုင်ပွဲနိုင်ပွဲအကျော်ရှင်တော်ထွတ်ထမြတ်ဖရာကိုဝန္ဒီဝန္ဒမဂုဏောအနန္ဒမန်စကြည်ညိုယောသိမြတ်နိုးလက်ဆုံးမူ၏အာဒုအာဒုကနေ့ဟောကြားနာကြကုသိုလ်ယူကြရမယ့်တရားတော်မြတ်က ဘောဓိတတ္တဣဇာတယချောက်ပါတဲ့ဘောဓိတတ္တဆိုတာဘောဓိဉာဏ်ကိုရလိုကြတဲ့ရအောင်ကြိုးစားအားထုတ်နေကြတဲ့အရိယာလောင်သူတော်ကောင်းတွေကိုဘောဓိတတ္တလို့ဒီလိုခေါ်တယ်အဲ့တော့သောတာပန်တဂရဂာနာဂံယဟန္တာဖြစ်လိုကြတဲ့ ပုဂ္ဂိုလ်များဘောဓိဉာဏ်ကိုလျှင်မြန်စွာမျက်မှောက်ပြုရရှိနိုင်ရေးအတွက်အမတန်ထက်သန်တဲ့ဆန္ဒရှိတော်မူကြတဲ့အဲ့လိုပုဂ္ဂိုလ်များကိုဘောဓိတတ္တလို့ဒီလိုခေါ်ပါတယ်ဘောဓိတတ္တဆိုတဲ့စကားလုံးကတော်တော်များများသိနေကြတာကဖရာအလောင်းလို့ဒီလိုသိနေကြ ဒီနေရာမှာတော့ဘုရားအလောင်းနဲ့မကပါဘူးအဲ့တော့သောတာပန်တဂရနာဂံယဟန္တာဆိုတဲ့အရိယာဖြစ်လို့ကြတယ်ပုဂ္ဂိုလ်အလုံးကိုဘောဓိတတ္တလို့ဒီလိုခေါ်ပါတယ်အဲ့တော့ဘောဓိတတ္တဣဇ္ဇတယဆိုတော့အဲ့ဒီအရိယာသူတော်ကောင်းတို့လွန်ကဲမြင့်မြတ်တဲ့ အလိုဆန္ဒကိုအစ္ဆသေယလို့ဒီလိုခေါ်တယ်။လွန်ကဲထူးမြတ်တဲ့ဆန္ဒတော်အဲ့ဒီလွန်ကဲထူးမြတ်တဲ့ဆန္ဒတော်ကိုပါဠိလိုအစ္ဆသေယလို့ခေါ်တယ်။ဒါမှမဟုတ်မဘုန်နိဗ္ဗာန်ရလို့ကြတဲ့သူတော်စင်သူတော်ကောင်းတို့ရဲ့ထုကံမြင့်မြတ်တဲ့အလိုဆန္ဒ၆ပါးတဲ့အဲ့ဒါကိုပါဠိလို တို့လေးပြောတော့ဘောဓိတတ္တဣဇ္ဇတယ၆ပါးတို့ဒီလိုခေါ်တယ်။အဲ့ဒီဘောဓိတတ္တဣဇ္ဇတယ၆ပါးဆိုတာဘာတွေလဲ။စဣဇ္ဇတယဘောဓိတတ္တနံဘောဓိပရိပါကာယသံဝတ္တံတိ။စ၆ပါးကုန်သောဣဇ္ဇတယလွန်ကဲ့ပြင်းထန်တဲ့ထုမြတ်တဲ့ဆန္ဒတော်တို့သည် ဘောဓိတတ္တနံမဖို့နိဗ္ဗာန်ရရန်အကြောင်းအလွန်လိုလားတော်မူကြတဲ့သူတော်ကောင်းတို့၏ဘောဓိပတိပါပရိပါကာယဘောဓိဉာဏ်ယဉ်တန်ခြင်းအကျိုးငါသံဝတ္တန်တိဖြစ်ကြလေကုန်၏။
ما بوني بان يالو جاري أريها دورو غانيرو شدن شيدايد ساندا لونجن ميميد ألو ساندا شاوباشي دي شاوباشي بورينيان لوكويا تسالي با مينيان بونيان ديغو تلين ميميان ميما بيوناي مي الوبي زاديا بوري دادا لوبي دودا دادا وينو بوري دادا بيا لون دورو غانو دي لوبي لوبا ديا ناي دودا دادا وينو ابيت ديغو ميني ياري ادوه جاو الوبي زاديا لوبا كيان تدن نو سانا شيجا ليغون اي لون ميا ديا ري လောင်းတော်စွာခုနဆိုတော့ဘိုင်းကပြောတဲ့အတိုင်းဖရာအလောင်းကိုသာဆိုလိုတာမဟုတ်ဘူးဖရာအလောင်းအပါဝင်ပစ္စေကဗုဒ္ဓအလောင်းတမန်တောတပန်တဂရကအနာကအရိယကျဟန္တာအရိယလောင်းအလုံးကိုအလောင်းတော်မြတ်တို့ဒီလိုမှတ်ရပါမယ်အဲ့ဒီလောင်းတော်မြတ်တွေဟာတဲ့လောဘရဲ့အပြစ်တွေမြင်းနေတာ လောဘတွေရှိနေလို့သာတို့ဆင်းရဲဒုက္ခအမျိုးမျိုးကိုရရှိခံစားနေကြရသည်လောဘသာဒုဒ္ဒနမှာကင်းသွားရင်အမတန်ချမ်းသာတဲ့အမြိတ်တက်ကိုရမယ်လို့မြင်တော်မူကြတဲ့အတွေ့အကြုံပေါ့အာလောဘေဇတယလောဘကင်းရန်ထက်သန်သောဆန္ဒရှိကြလေကုန်၏လောဘကင်းဖို့ရသူတို့အမတန်လူလားတောင်းတတယ်တဲ့ ထို့တွင်အာဒောတိဇတိယဗောဓိတ္တဒေါသဒေါသဒေါသဝိနောမဘုန်နိဗ္ဗာန်ရလိုကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတဲ့ဒေါသရဲ့အပြစ်တွေကိုမြင်အောင်ရှုရဒေါသတွေရှိနေလို့အမုန်းတရားစိတ်ဆိုးခြင်းစိတ်ကောက်ခြင်းစိတ်ပူခြင်းဆိုတဲ့ဒီဒေါသတရားတွေရှိနေရင်ဆင်းရဲဒုက္ခမျိုးစုံကို တွေ့ကြုံရမှာဖြစ်တယ်ဒါမို့ဒီဒေါသရဲ့အပြစ်တွေကိုမြင်တဲ့အတွက်ကြောင့်မဟုတ်ဘုန်းနေဗန်ရလို့ကြတဲ့သူတော်စင်သူတော်မြတ်တွေဟာမိမိရဲ့တဏ္ဍာမှာဒေါသကင်းဖို့အမတန်လိုလားကြတယ်တဲ့အာမောယဇတိယဗောဓိတ္တဓမ္မောယေဒေါသတ္တဝိနောထို့နည်းတူစွာပဲအမှန်တရားကိုမသိတဲ့မောဟ အကောင်ဆိုအကြောင်းကျိုးကိုကြာကြာနာနာမသိမြင်တဲ့မောဟယုတ်တရားနံတရားတွေကိုကွဲပြားခြားနာစွာမသိတဲ့မောဟတစ္ဆာလေးပါးကိုမသိတဲ့သဘောတရားလို့ခေါ်ရတဲ့မောဟဒီမောဟရှိနေသေးသမျှတော့တန်ត្រာဝိဒုက္ခတွေအမျိုးမျိုးခံစားနေရလိမ့်မယ်လို့သိမြင်တော်မူကြတဲ့အတွက်မောဟရဲ့အပြစ်တွေမြင်လွန်းလို့နဲ့ မဘုန်နိဗ္ဗာန်ကိုရလိုကြတဲ့သူတော်စင်သူတော်မြတ်တွေဟာမိမိတို့ရဲ့တန်တာမှာမောဟကင်းဖို့ရအလွန်လူလာတောင်းတကြတယ်တဲ့ဒါနံပါတ်3နံပါတ်4လောဘကင်းရန်ထက်တန်တဲ့ဆန္ဒရှိကြတယ်နံပါတ်4ဒေါသကင်းရန်ထက်တန်တဲ့ဆန္ဒရှိကြနံပါတ်5မောဟကင်းရန်ထက်တန်တဲ့ဆန္ဒရှိကြတယ်တဲ့ နောက်တစ်ခုကနိခမေဇတယဗောဓိတ္တကရဝတိဒေါသဒတဝိနောဗောဓိတ္တသူတော်စင်သူတော်မြတ်တို့သည်ကရဝတိအိယတီထောင်လူပေါင်း၌နေရခြင်းရဲ့ဒေါသဒတဝိနောအပြစ်တွေကိုကောင်းစွာမြင်ညာကုန်သည်ဖြစ်၍နိခမေဇတယအဲ့ဒီလူပေါင်းလူဘဝမှာမြင့်မြတ်တဲ့ သူတော်ကောင်းကျင်တွေကိုကျင့်ရတယ်။ယဟန်ပေါင်းသာသနာပေါင်းတို့ဝင်ရောက်ခြင်းကထက်တန်တဲ့ဆန္ဒရှိကြလေကုန်၏။သူတော်ကောင်းနေမဲ့ဖို့နိဗ္ဗာန်ရလိုကြတဲ့သူတော်စင်သူတော်မြတ်တွေဟာကိလေသာတွေကနေခွာဆောင်ပြီးတော့ကိလေသာကလွတ်လပ်တယ်ကိလေသာအနှောက်အယှက်ကင်းတဲ့အင်ယာတီအဲကိလေသာတွေထူပြောလာတဲ့အင်ယာတီထောင်လူပေါင်းရဲ့အပြစ်တွေကို မြင်ပြီးတော့တဲ့အိယာမထောင်ယဟန်ပေါင်းသာသနာပေါင်းမှာနေလိုကြတဲ့ဆန္ဒပြင်းပြကြတယ်။
ดาวบาลีโลขอดานิกขมิสสะเตยะโลดิโลขอบาเดดาโมนัมมะ 4 วิเวกิสสะเตยะโพธิตัตตะโพธิตัตตะพระหลวงတော်တို့ဟာกณิกายาอปองอตินตาริตมีริสนีริมยาริตังเกจิ้มไม่สวยริสัตติยะဖြင့်အမျိုးမျိုးဖုံမုံသောအဲ့လိုအပေါင်းအသင်းနေနဲ့နေရခြင်းရဲ့ဒေါသတ္တဝီနောအပြစ်ကိုမြင်ရတဲ့အတွက်ကြောင့်မို့တဲ့ ပါဝိဝေကိစ္စတရားအဲ့လိုအပေါင်းအသင်းနေနဲ့ပျော်မွေ့မနေပဲနေတရားအောင်တဲ့တရားဓမ္မကိုနှလုံးသွင်းပြီးတော့နေလိုကြတဲ့ဆန္ဒအလွန်ပြင်းပြတော့မူကြတယ်တဲ့ဒါကိုပါဝိဝေကိစ္စတရားလို့ခေါ်တယ်နောက်နံပါတ်6ကပါလဲလို့ဆိုတော့နေတရနိစ္စတရားဘောဓိတ္တတဘဘဝဂတိသူတော်တာတတဝိနော ဘောဓိတ္တအရိယလောင်သူတော်ကောင်းတို့သည်တပ္ပဘဝကတိသူအလုံးစုံသောဘဝတို့၌ဒေါသတ္တဝိနောအပြစ်ကိုကောင်းစွာမြင်냐ကုန်သည်ဖြစ်၍နေတရနိစ္စတရားတန္တရာဝဆင်းရဲမှထွံ့မြောက်ခြင်းကလူလာတောင်းတတော်ဆန္ဒရှိကြပါပြီကုန်၏အဲ့ဒီသူတော်ကောင်းသူတော်မြတ်လောင်းနေရတဲ့တကယ်မဖို့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်တွေဟာ နေတရနိစ္စတရားလောကမှာလူချမ်းသာဖြစ်ရတာကိုလည်းပဲအပြစ်လို့မြင်နေတယ်ဘလောက်ပဲချမ်းသာတဲ့လူပဲဖြစ်ဖြစ်အိုချင်းတန်အိုမဲနာချင်းတန်နာမဲသိချင်းတန်သိမဲကွဲချင်းတန်ကွဲကြရခွဲချင်းတန်တော့ခွဲကြရဘယ်သူမှတားလို့စီလို့မရနိုင်တဲ့ဘဝအဲ့တော့နောက်ဘဝရောက်သွားပြန်တော့လေဒီတိုင်းပဲ သေးခြင်းသဘောတရားတွေသင်္ခါရဒုက္ခနဲ့ပဲကနေမလွတ်သေးတဲ့အတွေ့အကြုံကိုသင်္ခါရဒုက္ခတွေခန္ဓာဒုက္ခကိုအပြင်းပြင်းလန်းလန်းခံစားရလိမ့်မယ်ဆိုတဲ့ဘဝရဲ့အပြစ်တွေကိုမြင်နေတဲ့အခါကျတော့တဲ့အဲ့ဒီဘဝတန္တရာကနေလွတ်မြောက်လူတဲ့ဆန္ဒရှိကြတယ်တဲ့ဒါဒီချက်မျိုးဟာဘောဓိတ္တအစ္ဆတရားအဲ့ အဲ့တော့လောဘကင်းဖို့နံပါတ်1လောဘကင်းဖို့ရဆန္ဒပြင်းပြကြဒေါသကင်းဖို့ဆန္ဒပြင်းပြကြတယ်မောဟကင်းဖို့ဆန္ဒပြင်းပြကြအိဟာတိတံရူပောင်ကနေခွာရှောင်ပြီးတော့တရားဓမ္မနဲ့ပျော်မွေ့တဲ့ရှင်ယန်းရှင်သာမဏေဘဝလောကြောင့်ဘဝကိုမစွန့်လွတ်နိုင်တော့လည်းပဲခဏတည်းပြောမိမိတို့ရဲ့လူမှုဒုက္ခတွေကို အိမ်မှုလုပ်ငန်းတွေကိုခဏခေတ်တရားဆိုင်ပြီးတော့မြင့်မြတ်တဲ့တရားဓမ္မတွေကိုကျင့်ကြံကြိုးကိုအားထုတ်လို့တဲ့ဆန္ဒဒါမဟုတ်နိဗ္ဗာန်ရလို့တဲ့ပုဂ္ဂိုလ်တွေရဲ့တန်တမ်းမှာဒီဆန္ဒဟာပြင်းပြပြပြရှိတယ်တဲ့ဒီလိုပြင်းပြပြပြရှိမှလည်းပဲမဖို့နိဗ္ဗာန်ကိုရနိုင်တယ်ထိုနည်းတို့သာပဲ တိစ္ဆေတိတ်တိတ်ဆေဆေညင်ညင်သက်သက်နေရခြင်းတရားဓမ္မဝင်နှလုံးသွင်းပြီးတော့အာယုံငါးပါးကာမဂုဏ်တရားတွေနဲ့ရောရှက်မှုမရှိအပေါင်းအသင်းတွေနဲ့ရောရှက်မှုမရှိဘဲနဲ့တရားဓမ္မကိုပျော်ရွှင်ရွှင်ဝမ်းမြောက်ဝမ်းသာနဲ့တရားဓမ္မနှလုံးသွင်းပြီးတော့ကိလေသာမရောရှက်အောင်တိတ်တိတ်ဆေဆေတရားဓမ္မနဲ့နေရခြင်းကိုနှစ်သက်ကြတယ်တဲ့ဒီလိုနှစ်သက်တဲ့ဆန္ဒပြင်းပြမှမဖို့နိဗ္ဗာန်က
ဒီဟာတွေကိုပဲနှစ်သက်လူလာတောင်းတနေတယ်ဆိုလို့ရှိရင်မတရားဖို့တရားနိဗ္ဗာန်တရားရဖို့ရအလံဝေးနေသေးတယ်အဲ့တော့ဘဝကတိတွေအာနဘဝနတ္တနတ္တမိတွေဖြစ်ခြင်းလိုက်တာဇမဘဝရခြင်းလိုက်တာလို့ဘဝတွေကိုတောင်းတတွေ့တာနေသေးသမျှတော့ဘယ်တော့မှဘဝတန်ត្រာကလုံးမြောက်နိုင်မှာမဟုတ်ဘူးတဲ့
ဘဝတန္တရာရဲ့အပြစ်တွေကိုမြင်အောင်ရှုတတ်ရဘဝတန္တရာရဲ့အပြစ်တွေကိုမြင်အောင်ရှုပြီးတဲ့အခါမှာအဲ့လိုမြင်လာကြပြီဆိုတဲ့အခါကျဒီဘဝတန္တရာတွေကလွတ်မြောက်ဖို့ရစံတာတော်တွေပြင်ပြကြဒါမို့ဒီချောင်မျိုးတော်စံတာတွေဟာမဘုံနိဗ္ဗာန်ရရဲ့အတွက်အလုံးတော်အကောင်းနဲ့အထောက်ပံ့နေဖြစ်တယ်အဲ့တော့ဒီလောကဒေါသမောဟတွေ ကင်းကွာနိုင်ရတဲ့ဘုန်းကြီးတို့တွေကြိုးစားပြီးတော့နေကြတာဖြစ်ပါတယ်ဘုန်းကြီးတို့ဗုဒ္ဓမြတ်စွာသာသနာတော်ဟာအခြားသာသနာတော်နဲ့အခြားသာသနာတော်မှာမရနိုင်တဲ့ကြီးမြတ်တဲ့အခွင့်အရေးတွေကိုရနိုင်တဲ့သာသနာပါအဲ့တော့ကိလေသာတွေအားပေးတဲ့သာသနာမဟုတ်ဘူးကိလေသာတွေရှိနေသေးသမျှတော့ဘုဒ္ဓကကင်းညာမှာမဟုတ်ဘူး ကိရတဝေကမ္မဝတ္တိရှိနေသေးသမျှဝိပါကဝကလာလာလာလိမ့်မယ်ဘောဝတန္တရာမှာဆင်းရဲဒုက္ခအမျိုးမျိုးကိုခံစားရတဲ့ဝိပါကဝဟာဒီကိရတဝေကနေအကြောင်းပြုအဲ့ဒါကိရတဝေဆိုတဲ့ကိရတာတွေရှိနေသေးသမျှလူချမ်းသာနတ်ချမ်းသာနဲ့ဗြဟ္မာချမ်းသာတွေလိုချင်တဲ့ဆန္ဒတွေရှိလို့ ကောင်းကံမကောင်းကံကံတွေကိုစီးပူးသမျှကမ္မဝတ္တိရှိနေသေးသမျှဝိပါကဝောဆိုတဲ့ခန္ဓာဒုက္ခတေချာပေါက်ရအဲ့ဒါကြောင့်မို့ကိလေသာတွေကင်းကွာဖို့ရကြိုးစားပြီးတော့အထောက်ကြရမယ်တဲ့အဲ့တော့ဘုန်းကြီးတို့ဒီအစတရားတဲ့၆ပါးနဲ့ပတ်သက်ပြီးတော့ဇာတကပါဠိတော်မှာလာတဲ့ကန္နဖရာအောင်ကန္နယသေရဲ့ အကြောင်းအရာလေးတွေကိုလေ့လာကြည့်ကြရအောင်အဲ့တော့ဘုန်းကြီးတို့ရဲ့ဖျားဖျားရှင်ကိုယ်တော်မြတ်တတ်တော်တင်ကြရှိစဉ်ချိန်ကဇာတိကျကျွေမွေးရမြေဖြစ်တယ်ကပိလောနေပြီးတော့ကြွခမဲတော်ကြီးနဲ့တကွာဆွေတော်မျိုးတော်တွေဆောက်လို့လူတန်းနဲ့ညီကြောတာယုံကြောင်းလိုက်တော်ကြီးမှာတရင်တုံးတို့တညက်နေမှာနောက်လိုက်နေပါရဟန်းများစွာနဲ့ အဲ့ဒီနေကြောတော်ကြောင်းလိုက်ကြီးတွေကိုလက်ပပြီးတော့ဇင်းညံကြွတော့မူးတယ်အဲ့လိုဇင်းညံကြွတဲ့အခါမှာတဏှာရောက်တဲ့အခါကျတော့မြတ်စွာဘုရားပြုံးနေတဲ့အဲ့ဒီမြတ်စွာဘုရားပြုံးတော်မူလိုက်တဲ့အခါမှာနှုတ်ခမ်းတော်ကပွင့်သွားတဲ့အချိန်ကြတော့သွားတော့အဲ့ဒီသွားတော်ကနေဩဒါတယောင်ချီတော်လို့ခေါ်ရတဲ့ဖြူတဲ့ယောင်ချီတော်တွေကကွန်မြူသွား မြတ်စွာဘုရားရဲ့ပါဇက်တဲကနေဩရဒာယောင်ကြည်လို့ခေါ်ရတဲ့ဖြူသောယောင်ကြည်တော်တွေထွက်သွားတာကိုရှင်နန္ဒနဲ့တို့ကနောက်ကပါလာတဲ့တန်ဃာတော်တွေကမြင်ကြ။အော်မြတ်စွာဘုရားပြုံးတာပဲ။အဲ့တော့ဖျားတို့မြည်ဒီအကြောင်းမရှိပဲပြုံးရုံထုံးစံမရှိဘူး။ဒါကြောင့်မို့မြတ်စွာဘုရားဘာကြောင့်ပြုံးတော်မူရပါတယ်လဲဆိုတာမေးလျှောက်မှကောင်းမယ်ဆိုပြီးရှင်နန္ဒမထေရမြတ်က မေးလျှောက်ပါတယ်ရှင်တော်ဘုရားတဲ့ရှင်တော်ဘုရားပြုံးတော်မူလို့ခေါဏကဖြူသောယောင်ချီတော်တွေကွန်မြူသွားတာဖျားတပည့်တော်တို့အားလုံးမြင်လိုက်ရပါတယ်ဖျားမြတ်စွာဘုရားဘယ်သူသောကြောင့်ကြောင့်ပြုံးတော်မူတာပါလဲလို့မေးလျှောက်တဲ့အခါကျတော့မြတ်စွာဘုရားကအနန္တတဲ့ဟိုအတိတ်ဘဝတစ်ခုတုန်းကဒီနေရာမှာငါနဲ့တရားမင်းနဲ့ပြောခဲ့ဆိုခဲ့ကြတဲ့စကားတွေကို ပြန်လဲပြီးတော့အာယုန်ထဲမှာထင်ပေါ်လာတဲ့အတွက်ကြောင့်ငါဖျားပြုံးတာတဲ့အဲ့လိုမရှိတဲ့အခါကျတော့ရှင်နန္ဒရောနောက်ကတန်ဃာတော်တွေကလည်းဒီအကြောင်းအရာကိုသိကျင်ကြအဲ့တော့အဲ့ဒီအတိတ်အကြောင်းအရာလေးကိုရှင်တော်ဘုရားမိန်ကြားတော်မူပါလို့ရှောက်ထားတဲ့အခါကျတော့မြတ်စွာဘုရားအနန္တတဲ့ဟိုလွန်ခဲ့တဲ့အတိတ်ဘဝတစ်ခုမှာ ငါအင်မတန်ကြွယ်ဝချမ်းသာတဲ့တထေးဇနီးမောင်နှံရဲ့တတ္တယဖြစ်ခဲ့။ငါရဲ့မိဘတွေဟာဘိုးဘေးအစဉ်ဆက်ကနေကြွယ်ဝချမ်းသာလာကြတဲ့တထေးမျိုးဖြစ်တယ်။ငါရဲ့မိဘတွေကလည်းပဲအင်မတန်ချမ်းသာကြွယ်ဝကြ။အဲ့တော့တဝူရီသောတားဖြစ်တဲ့ငါ့ကိုလူတွေသေးမရှိပြုစုပြောတောင်ပေးတယ် အတတ်ပညာတွေသင်ပေးတယ်တက္ကသိုလ်ပြည်ကိုပို့ပြီးတော့တတ်တင်တတ်တဲ့အသိပညာတတ်ပညာအသက်မူဝန်းကြောင့်ပညာတွေ
تين بيري نو نغولي اي نو شابي نو ميوانا باتي دواري كاجارة تي ميواري باين ساينة بيسي ديگو يما تاري سينسا اوجي پونجي هرا تي بيسي ديا ابو لتاكا بابيسي دي ابو نا ابو لتا ما ابو رو ابو رو يأبي ابو لتاكا بيسي ديگا بيسي دي อะอภิเลตะกะอเมนะอภิเลตะกะเบเปสีริสัตติอภิเปสีริยิตาถาริสาวจิจิตังวิกายะริอ๋ออภูรอภาริอเบรุอเมรุอภิรุอภิสีริชาตวะไลจาระเนบาบุล่ะเตอะอเมรุอเบรุอโบริอบวาริอ่ะปิสีริชายุงนาชาริ ဒီပစ္စည်းတွေကိုသူတို့နောက်ပါအောင်ယူမသွားနိုင်ဘူးတဲ့အဲ့တော့ဒီရွှေတွေငွေတွေကြောက်တံပရမညာတွေလေယာမိုးမြေတွေအိမ်ချန်တိုက်တာတွေဒီပစ္စည်းတွေဆိုတာလည်းပဲတမလမဘဝယူသွားလို့ရတဲ့ပစ္စည်းမဟုတ်ဘူးတဲ့တမလမဘဝယူသွားလို့ရတဲ့ပစ္စည်းမဟုတ်တဲ့အတွက်ကြောင့်အမေတို့အဖေတို့ဘိုးတို့အဘေးတို့ဒီပစ္စည်းတွေကိုယူမသွားနိုင်မယ်နဲ့ဒီတိုင်းပြစ်ထားခဲ့ကြရ အဲ့တော့ငါကတော့တဲ့ဒီပစ္စည်းတွေငါနောက်ပါအောင်လုပ်မယ်အဲ့တော့အဘိုးတို့အဘွားတို့အမေတို့အဖေတို့အထက်အထက်အဖိုးတွေအဘွားတွေအားလုံးရဲ့ကုသိုလ်တရားတွေဖြစ်အောင်ငါကြံဆောင်မယ်ဆိုပြီးတော့တယောက်တည်းစဉ်းစားတယ်အမတန်အမတန်များပြားတယ်စိန်တွေရွှေတွေကြောက်တံပရမညာတွေငွေတွေဆိုတာလည်းပဲအများကြီး လေယာမိုးမြေတွေကလည်းအများကြီးအဲ့တော့ပိုင်ဆိုင်တဲ့ပစ္စည်းတွေပိုင်ဆိုင်မှုတွေကအလွန်အလွန်များနေတဲ့ခါကြတော့ဘုန်းကြီးတို့ဘုရားလောင်းဖြစ်တယ်အဲ့ဒီကဏ္ဍတထေသားလေးကစဉ်းစားတယ်ပင်စနံဝေရဏံသာဒရဏဘာဝေနအတ္တရတဒနတဒနနမတာရောပင်စနံဝေရဏံယန္တုမျိုးငါဘာရုနေသာဒရဏဘာဝေန ဆက်ဆံ၍နေရတဲ့အတွေ့အကြုံအတ္တရတ္တကိုပိုင်းရဲ့စေအနှစ်သာရလို့မဆိုရသေးသောတဏ္ဍာဟောဒီစီစဉ်ဥစ္စာယရဏတေရဲ့တာရောကိုပိုင်းရဲ့စေအနှစ်သာရဆိုတာတဏ္ဍံစွန့်ကြပေးကံလူရဉ္ဇင်းဖြစ်ပါပေ၏ဤတေသောကနောနာမတ္တိဘုဒ္ဓကနာမြေရတဲ့တထေသာတိဧဝံဤသောစိန်နေတိ ကောင်းစွာမသေးကြံစည်စဉ်းစားခဲ့ပါပေတော့သည်သာဓုသာဓုသာဓုအဲ့တော့တထေသားလေးကကန္နာတထေသားဖရာလောင်ကန္နာတထေသားကငါဘဝငါဘဝဆိုတာဘာတွေပါလဲသူစဉ်းစားတယ်အာအချမ်းမိတ်ဆွေတင်ကားတွေကလည်းပဲ ကိုယ်ဘဝကိုယ်ဘဝနဲ့ပြောနေကြငါလဲငါဘဝဆိုတာဘာတွေလဲအခြားခြားသောသဘောတို့ပုံကိုယ်တွေမှာလည်းပဲဘဝဆိုတာဘာလဲအဲ့လိုစဉ်းစားလိုက်တဲ့အခါကျတော့ဩဘဝဆိုတာအစိတ်ပိုင်း၃ခုကိုပေါင်းဆက်ထားတဲ့အရာတစ်ခုပဲတဲ့အဲ့ဒီအစိတ်ပိုင်း၃ခုဆိုတာဘာလဲဆိုတော့ယုတ်ခန္ဓာကတစ်မျိုးတဲ့နံခန္ဓာကတစ်မျိုးနဲ့အပြင်ပိဒါ စင်ရွှေငွေကြောက်တံပရမညာစားတဲ့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာကတမျိုးတဲ့အဲ့တော့ယုတ်ခန္ဓာနဲ့နံခန္ဓာရဲ့မိမိပိုင်ဆိုင်တဲ့ပစ္စည်းရဲ့ဒီအစိတ်ပိုင်း၃ခုဟာဘဝတစ်ခုပဲအဲ့တော့ဒီဘဝကတကယ်အနှစ်သာရရှိတဲ့ဘဝလားလို့အလောင်းတော်မြတ်ကန္နာတထေသားလေးကလေးလေးနဲ့စဉ်းစားလိုက်တဲ့အခါကျတော့ ပင်စနံဝေရဏံယန္တုမျိုးငါးပါးတို့နှင့်သာရဏဘာဝေနဆက်ဆံ၍နေရတဲ့အတွက်ကြောင့်အတ္တရတ္တကိုယ်ပိုင်ရစေအနှစ်သာရလို့မဆိုရသေးသောတဏ္ဍာစီစဉ်ဥစ္စာယရဏဤသာရောကိုယ်ပိုင်ရစေအနှစ်သာရဆိုတာဒါနံစွန့်ကြပေးကံလူရဉ္ဇင်းဖြစ်ပါပြီ။ငါရဲ့ဘဝအစိတ်ရပိုင်း၃ခုရှိတယ်။ငါးပိုင်းငါလက်ရှိရနေတဲ့ ယုတ်ခန္ဓာထိုယုတ်ခန္ဓာကိုမှီပြီးတော့ဖြစ်နေတဲ့နံခန္ဓာဒီယုတ်နံခန္ဓာ
ကပိုင်းဆိုင်တယ်လို့မထင်ရတဲ့စိတ်နေရွှေတွေငွေတွေကြောက်တမ်းပရမရတွေစတယ်ဒီပစ္စည်းဥစ္စာတွေအဲ့တော့ဒီလိုစိတ်ပိုင်းသုံးခုရှိတဲ့နေကငါပိုင်းဆိုင်တယ်လို့အများကထင်နေတဲ့ဟောဒီပစ္စည်းဥစ္စာတွေခုနဘိုးဘေးပြည်ပြည်လက်ထက်တဲ့ကမှတ်သားထားတဲ့ပစ္စည်းစည်ရင်းတွေပိုင်းဆိုင်မှုတွေအများကြီးပဲအဲ့ဒီပစ္စည်းတွေအားတဲ့တကင်းငါပိုင်းလားလို့ တို့ကတို့လေးလေးနဲ့စဉ်းစားလိုက်တဲ့အခါကျတော့ရန်သူမျိုးငါးပါးနဲ့အချိန်မရွေးပျက်စီးနိုင်နေတဲ့ဒီပစ္စည်းဥစ္စာယရနာတွေဆိုတာမိဘနဲ့တွေ့ရင်လည်းပဲပျက်စီးပြီးတော့သွားနိုင်နေရေးဘေးတွေနဲ့တွေ့ရင်လည်းပဲပျက်စီးပြီးသွားနိုင်နေတဲ့ခိုးသမားတွေနဲ့တွေ့ရင်လည်းပဲဒီပစ္စည်းတွေဟာဆုံးမသွားနိုင်နေတရားမဆောင်တဲ့မင်းနေနဲ့အမှုခင်ဖြစ်လို့ တရားမဆောင်တဲ့မင်းတွေအသိဉာဏ်ပိုက်ကိုခံရရင်လည်းပဲကိုယ်ပိုင်ဆိုင်နေတဲ့ပစ္စည်းတွေဆုံးမသွားနိုင်နေတဲ့ဒါဆိုသမီးစိုးတွေမွေမိတဲ့အတွက်ကြောင့်မို့ဒါစီသာဆိုသမီးစိုးတွေကဖြစ်စီသုံးဖြုံပြလို့လည်းပဲဒီပစ္စည်းတွေပျက်စီးသွားနိုင်တယ်တရားမဟောဒီပစ္စည်းတွေကငါပိုင်ဆိုင်မှာတယ်ဆိုတဲ့ပစ္စည်းဥစ္စာယရနာတွေရာယန္တမျိုးငါးပါးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်မို့ ငါရဲ့ကိုယ်ပိုင်ရစေနှစ်သာရမဟုတ်သေးတဲ့ဒီပစ္စည်းဥစ္စာတွေငါပိုင်အောင်ဘယ်နဲ့များလိုရပါမလဲလို့ဆက်စဉ်းစားလိုက်တဲ့အခါကျတော့အာတရဏကိုယ်ပိုင်ရစေနှစ်သာရလို့မဆွေရသေးတော့တဏ္ဍာစီစဉ်ဥစ္စာယရဏရဲ့တာတော်ကိုယ်ပိုင်ရစေနှစ်သာရဆိုတာတဏ္ဍာစွန်ကျဲပေးကံလူတိုင်းချင်းဖြစ်ပါပြီ ကိုယ်ပိုင်ရစေမဖြစ်သေးတဲ့ပစ္စည်းဥစ္စာတွေကိုတဲ့ကိုယ်ပင်မစိတ်ပင်မခံပြီးတော့ရှာဖွေလို့ရရှိထားတဲ့အခက်ရတ္တနာပိုင်ဆိုင်တာကိုသာဝရပိုင်ဆိုင်တယ်လို့အထင်ခံနေရတဲ့ဟောဒီပစ္စည်းဥစ္စာတွေဟာခန္ဓာလိုရန်သူမျိုးငါးပါးနဲ့တွေ့တဲ့အခါမှာပစ္စည်းသွားနိုင်တဲ့အတွက်ကြောင့်မို့တကယ်ငါကိုယ်ပိုင်ရစေမဟုတ်သေးဘူးတဲ့ ကိုယ်ပိုင်ရစေနှစ်သာရဖြစ်ခြင်းလို့ရှိရင်ဒီပစ္စည်းဥစ္စာတွေကိုရဲ့ရော်ရော်စေနာတရာတရားမေတ္တာအာကောင်ကောင်းနဲ့လှူဒန်းပြီးတော့ဒါနာကုသိုလ်တွေရအောင်လုပ်မှသာလျင်ဟောဒီပစ္စည်းဥစ္စာတွေအတွက်တကယ်ပိုင်ဆိုင်တဲ့နှစ်သာရငါရမှာတဲ့ဓာတုပိုင်ဆိုင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့ငါကိုယ်ပိုင်ဖြစ်အောင်ဘယ်နဲ့လုပ်ရပါမလဲလို့သူစဉ်းစားလိုက်တာ ဒီပစ္စည်းတွေတမလုံးဘဝတည်သွားလို့မရဘူးအဲ့ဒါတမလုံးဘဝတည်သွားလို့မရဘူးနောက်တစ်ချက်ကကိုယ့်ကိုဘဝတိုင်းဘဝတိုင်းလိုက်ပါပြီးတော့စောင့်ရှောက်နေမဲ့မိကောင်းဆွေကောင်းနဲ့မိဘကောင်းနဲ့တူအောင်လုံနိုင်မှငါအတွက်သက်သာမေးအဲ့လိုသက်သာခြင်းလို့ရှိရင်ဒီပစ္စည်းဥစ္စာတွေကိုလှူပါတဲ့မရှိစင်းရတာတွေကိုလည်းလှူပါအကျင့်ကောင်းခြင်းမြတ် ကျင့်ကြံကြိုးကိုအာထုတ်တော်မူတဲ့သူတော်စင်သူတော်မြတ်တို့ကလည်းလှူလိုက်ပါတဲ့အဲ့တော့ကိုယ့်ပြည့်စုံဥစ္စာတွေကတကယ်နှစ်သာရထုတ်ခြင်းလို့ရှိရဲ့ဒါနာကုသိုလ်ကိုရအောင်ယူလိုက်လို့သူ့ကိုယ်သူစဉ်းစားနေဖရာလောင်းကန္နာတဲ့ကန္နာယသေကအဲ့လိုစဉ်းစားအဲ့တော့ဒီပြည့်စုံဥစ္စာတွေကိုငါစွန့်လူပြီးတော့ငါကိုယ်ပိုင်အစစ်ဖြစ်တဲ့ဒါနာကုသိုလ်ငါရအောင်ယူမေး အဲ့တော့အပိုင်းတစ်ပိုင်းပြီးသွားပြီဘဝတကုမှာခုနကပြောထားခဲ့တဲ့အစိတ်ပိုင်းဗနမျိုးပါလေသုံးမျိုးပါလေယုတ်ခန္ဓာရဲ့နာမ်ခန္ဓာရဲ့ရွှေငွေကြောက်တံပရမညာစတဲ့ပစ္စည်းဥစ္စာဒီမှာတော့ပါကိုယ့်ရဲ့ဘဝဆိုတာရှိပါမလားမရှိပါဘူးရှိဘူးเนาะအဲ့တော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းဆိုတာသက်မဲ့ရာဝတ္ထုတွေတည်းမကဘူး ဒါတွေလည်းပဲကိုယ်ပိုင်ဆိုင်နေလို့ပြောလို့ရတယ်ပစ္စည်းတွေအဲ့တော့ဒီပစ္စည်းတွေကတကယ်မပိုင်ဘူးတဲ့တကယ်ပိုင်အောင်လုပ်ချင်လို့ရှိရင်ပစ္စည်းဥစ္စာတွေကိုစွန့်လူပြီးတော့ဒါနာကုသိုလ်တွေရအောင်လုပ်မှဖြစ်မေဒီလိုဆိုလို့ရှိရင်ငါရဲ့ယုတ်ခန္ဓာကြီးဒီယုတ်ခန္ဓာကြီးကလည်းပဲအနာရောဂါဝေဒနာမျိုးစုံနဲ့ဆက်ဆံနေတဲ့အတွက်ကြောင့်မို့ ကိုယ်ပိုင်ရစေနှစ်သာရလို့မဆိုရသေးဘူးတဲ့။တဘာရောဂဒါရရဏဘဝိနအတ္တရတ္တ တရီရတ္တ
Sila wonde dua biwarna di kemandaro. Tabarunga darana bawina. Kuze chaubia biyo garuni sasanyu niyare dojya. Adarana govayase nidaralu masuya dido. Tarirada hori ngakana gojiye. Taro govayase nidarasura. Tila wonde du tila shire bogurunai. Abhi varanari kaman shikojin sare. Tila gudupya bhavi. Iti do gano namadati bodo gana miyare tate dadi. Ewan ido visayne di. Kaunzwa madwe sinyin sinza lai bhavi do dadi. Adu, adu. แต่นางอายยกขนาดยี่อะไรยกอาบังสงเนี่ยเสสันนี่เลยไอ้เรายกอะไรนาซีช่องโซซาเดยกอาอดีซาเลียนิซาบิดอเจ้าเสียกองเนี่ยยกอาจีเรียโหแล้วมาบอกมาชีเดเจ้าดงยีเรียบอแล้วมาจีเรียบอมาพิเนรามอบุติบินิมาตัวบิดอพิเนรามองานนี้เนี่ย ไอ้เนี่ยสาวบอกมาพิเนรามอบูเร่ไอ้เราดีใจโยกาลีเดียนิสาบิดอเจ้าเสียกองเนี่ยโยกาดีอาลุงอ่ะพอที่ยกขันอาบอกมาพิเนราเร่ถ้ามึงอายาจาเร่ยกขันอาจีอ่ะโยกาบางส่งพิเนรเนี่ยเจ้าเสียกองเนี่ยโยกาจีเร่เลพิเนรเนี่ยขันอาพิเนรเดียดเจ้ามูเร่กูเป็นเส้นเนี่ยดาราดูมสุยาดีบุ ไงขณะกูยี่อับบูดูรีตูลังทาร์เรขณะยี่ปลาวเบกาวเนสซาซาลิซาซาตัมบูจีเรซาซาลิบลูเบซานิซานิวันนี้ยาวด้วยสุลุเชอับบูดูรีพิเศษก็ถ้ามอบบูดูรีตูลังทาร์เรดิขณะฮะพามิสุเบโยกามิสุพิเศษในนี้พามิลุเลสอับบูดูรีตูลังทาร์เรขณะพิเศษ อะไรอ่ะบ่ดูเรื่องดูแลเรื่องขนาดเช่นเดียวกันมั้งโยกะบางส่งเช่นไหนเนี่ยขนาดยี่เรอะไรดียกขนาดฮะไงยกขนาดฮะนี่นี่เนี่ยเนี่ยผิวเปลี่ยนบ้าผิวเปลี่ยนเนื้อบ้าเยอะแต่เนี่ยโอ้โหจริงๆเนาะโอ้เรมาโอ้วางลูยังอันนี้โอ้ละจ้ามันเอาลูยังอันนี้น่าละจ้ามาเดียวลูยังอันนี้ตีละจ้าตีจ้าย่ะ แล้วเราเบียวเบียนเบียดตัวลูไล่บีดอเบียวสูบเบียวทองดีบายเดนเนี่ยกูใจได้มาเชื่อฟูเด็ดตุ๊บเชื่อเจนลูเชื่อตัวทางอาโก้ไปยังเส้นมาลูเบ่เราเนาะมีกันนาตาเทิดาลีอาเส้นซาระถ้าโก้ไปยังดัดตัวโอราเล่มาเดบุนาราเล่มาเดบุเดราเล่มาเดบุมาโอ้แม่นาเมติดีต่อเลยเบ่เราเนาะมีอะไรมีอะไรเนี่ยมีมิโยกุพยินรบยาเราเนาะ ตุ้มยาเร่มันมีอะไรเนี่ยมีมิโยกุพยินรบยาเราเนาะกันนะตัดที่ดาลีไอ้ลูกเส้นซาไอ้ยกขันนะยกนั่นเนี่ยเบียอีขันนะโยกาบางส่งดีไอ้ยกขันนะเด็กโยกาบางส่งดีนี่เด็กขันนะนี่นี่ยันยาผิวเบียนยาดูขามยาลาดีโอ้ไอ้ดอเลเวปูดอเลเวเอียงดูเบีย ฉันเอาเลยเป็นหนุ่ยเอาลูกเบียร์ย้อนเอาเลยเป็นยองเบียร์ลูกเบียร์ยี่สาเราเลยเป็นยี่ดาวเบียร์โอ้ใบสาเราทำเป็นสาเราเลยเป็นเปรี้ยวนี่ลูกไม่อยากขนาดงาสานี่บีงาสานี่เราไม่เปรี้ยวลูกเบียร์ไม่ลูกมาเปรี้ยวตลอดเปรี้ยวตะเกียร์ต้องสูดอะไรขนาดเราพูดอยู่เรื่อยๆชาลมดได้มือกับพี่เปรี้ยวยาวสาดาวดิสาบีจ้าย แล้วดูใครเนี่ยได้เช่าบิดาลงเนี่ยเป็นสามปีไทยนี่ละจ้าละเรียกข้าจารย์เนียงละอ่างานเนียงละบีงานเนียงละบีไม่งานเนียงบีอย่างลูกเบียร์ขนาดใครเนาะพออินเดียเป็นสามเดือนงานเนี่ยเป็นปีอย่างบิดาไทยเนี่ยขนาดบีเรตดาวมุทันเนี่ยแต่ยามุนี่เนี่ยเนี่ยได้บิดาเป็นมันลาบีสุดเลยข้าจารย์เอ้ยเบียร์เลยยา ถ้าขณะลุไล่บิดาลุนี่จ้าย่ะแต่ยามุง่ายยกขณะยกกระบองทรงดีนี่เด็กขณะเด็ก
يونانبيا إيكانا يوغا بانزوندي ไตสุไลยุญนันนะพยายุญนันนะพยาอีขันธาอีขันธาโยคะบังสงดียโยคะบังสงดีเนเนญญะเนเนญญะยุปิญญะยุปิญญะทุกขะมะละติทุกขะมะละติเนเนญญะเนเนญญะยุปิญญะยุปิญญะทุกขะมะละติทุกขะมะละติปุญญ์บาลเลยะ ปุญญ์บาลเลยะนิมมะถั่วนิมมะถั่วอยู่ถั่วปุญญ์นันทีอยู่ถั่วปุญญ์นันทีปุญญ์บาลเลยะปุญญ์บาลเลยะนิมมะถั่วนิมมะถั่วอยู่ถั่วปุญญ์นันทีอยู่ถั่วปุญญ์นันทีปุถุญญีนังปุถุญญีนังเมลากังเมลากังตันตันตุละติตันตันตุละติปุถุญญีนังปุถุญญีนังเมลากัง เมลากังตันตันตุละติตันตันตุละติอจินตีละอจินตีละสังเทมมาสังเทมมาตาระอเนมีอเนมีอจินตีละอจินตีละสังเทมมาสังเทมมาตาระอเนมีตาระอเนมีเอ้อกันนะตะทีตาลีกะลิลิเนเนซินซา ငါရဲ့ခန္ဓာကိုယ်ကြီးကယောဂပေါင်းစုံဒီနေနေဒီညညာပြုပြင်ရပြုပြင်ပေမဲ့လိုလဲပဲကောင်းနာဘာမှမထွက်ဘူးတဲ့အပုပ်ဝတ်တိုးတွေမျက်စိကထွက်လာတာလဲယွန်စရာတွေပဲနှာခေါင်းကထွက်လာတာလေးလဲယွန်စရာတွေပဲမွေးညင်းပေါက်လေးတွေကထွက်လာတာလဲယွန်စရာတွေအဲ့တော့ဂျင်းကြီးပေါက်ဂျင်ငယ်ဘက်ကထွက်လာတာတွေကပို့ပြီးတော့ယွန်စရာကောင်းတယ်ဒါမှမဟုတ်ဒီခန္ဓာလေးကထွက်လာတာတွေက တကယ်ကိုမျက်မျက်နုံနုံနဲ့တိမ့်ပိုက်ပြီးတော့ဖန်ပေါင်းညောင်းနဲ့ထက်ရေကဲတက်တာမိကန်တက်တာတွေထည့်ပြီးတော့ထားလို့ရထားရမယ်ရဖို့တူတခုမှမရှိဘူးသူများခန္ဓာကထွက်တာမပြောနဲ့ကိုယ်ခန္ဓာကထွက်တာတောင်မှနှစ်သက်စရာမရှိဘူးဒါကြောင့်မို့ဒီခန္ဓာကြီးဟာအပုပ်သွေးတွေသူ့လောင်ထားတယ်မိန်လာကန်ကြီးနဲ့တူလာအမတန်တူတယ်လို့ ဒီလိုလေးလေးနဲ့နဲ့ဆင်ကျင်ပြီးတော့ဒီလိုယောဂပေါင်းစုံလည်းဖြစ်နိုင်တဲ့အပုပ်သွေးတွေသူလောင်ပြီးတော့ထားတဲ့မိန်နာကန်ကြီးနဲ့လည်းတူတယ်နေရောညာရောသူပေးတဲ့တာဝန်တွေထမ်းဆောင်နေရတဲ့ဒီခန္ဓာကြီးတဲ့အဲ့တော့ဒီခန္ဓာကြီးကနေတကယ်နှစ်သာရထွက်ခြင်းလို့ရှိရင်ကိုကျင်းသီလကောင်းအောင်ထိမ့်ပါတဲ့အဲ့တော့ကြည်သူအသက်သက်ကကိုမကြီးမတဲ့ပုဂ္ဂိုလ်တွေရှိခိုးတဲ့ကြတော့တယ်
နာသီလဘာဝနာဆိုတဲ့ကုသိုလ်ကြီး၃မျိုးထဲမှာသီလတည်းပါ။ဟောเจ้าနိုင်ဝေယဝဆာတွေသာသနာဝေယဝဆာတွေအများကောင်းစားရေလုပ်ငန်းတွေစိတ်ပါလဲပါတရာထက်ထက်နဲ့လုပ်နေတဲ့ဝေယဝဆာဒီဝေယဝဆာကုသိုလ်တွေဆိုတာလည်းပဲဒါနာသီလဘာဝနာ၃မျိုးထဲမှာသီလတည်းပါအဲ့တော့ကိုယ့်ရဲ့ငါရဲ့ခန္ဓာကိုယ်ကြီးဟာအပုပ်သွေးတွေတူလောင်ထားတဲ့ယောဂံပေါင်းစုံတည်တဲ့ခန္ဓာကြီးဟိုချိန်တန်အိုလေဦးမယ်နာချိန်တန်နာလေဦးမယ်သေချိန်တန်သေလေဦးမယ်အဲ့တော့ကောင်းတဲ့ရလတ်ကိုငါကိုယ်တိုင်အသိဉာဏ်ရှေ့သွားပြုပြီးတော့ဒီမကောင်းတဲ့ခန္ဓာကိုယ်ကြီးတွေကနေကောင်းတဲ့အနှစ်သာရတွေရအောင်လုံးယူမှဖြစ်မယ်လို့စင်စားတွေးခေါ်ပြီးတော့ခန္ဓာကိုယ်ကိုကုသိုလ်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငါခန္ဓာကိုယ်ကိုကြာကြာနာနာအသုံးချမယ်။ဖျားကိုရိုသေသေးလေးလေးမြန်မြန်ရှခိုးတယ်ကြောတယ်ဥချလိုက်တယ်ဆိုဒီခန္ဓာဟာတန်ဖိုးရှိတဲ့ခန္ဓာဖြစ်သွား။ကိုချင်းတိလာတွေလုံချောင်းထင်းသိမ့်တာတွေဟောဒီခန္ဓာဟာတန်ဖိုးရှိတဲ့ခန္ဓာဖြစ်သွား။အမေကိုပြုစုတယ်ဖေကိုပြုစုတယ်ရိုသေးတယ်ရှခိုးကြောဝေချတယ်ကိုချင်းသီလနဲ့ပြည့်စုံတဲ့ပုံကိုယ်တွေကိုရှစ်ကိုတယ်ကြောတယ်အခုလောကျောင်းဝေယဝဆတရားဘောဝေယဝဆရရွာတာရင်နာရေကိစ္စတွေမှာမိမိရဲ့ခန္ဓာကိုယ်ကိုယဉ်နေပြီးတော့ပါဝင်ဆောင်ရွက်တဲ့ကုသိုလ်ရှင်တွေမှာဘာကုသိုလ်ရတော့သီလကုသိုလ်တွေရတယ်เนาะဝေယဝဆကုသိုလ်တွေဘယ်ထက်ပါလဲသီလကုသိုလ်တွေပါတယ်အယုဒေအလေးမြတ်ပြုတဲ့ရှစ်ကိုတဲ့ကြောတဲ့ဝေချတဲ့ဒီကုသိုလ်ဟာလည်းပဲဘယ်ထက်ပါတော့သီလတည်းပဲပါတယ်
Dhammo khanna go yi go di lo dong cha ni ga da. Go da dhammo shi da dong cha ni be. Mani nya ya biya ga da lo e chin sa jian. Dhammo khan sa jian da da dong cha me su di khanna ha. Dhammo shi da khanna lo biya lo ya ma la. Maya bhabi. Maya bu no. Di khanna go gu do ye ma dong cha be ma. Take go ba ya sen ne da ra pye de ba lo. Gu do di ya me. Hello, long no mea ga e do sen za ra. Now the Jagada Abine Bidwabi, Konaga Bisiosa de Gande, Anitara Yaji and Balua Marele, Tana Gudu Ya on Loba, the Kuswa Ashidemia Babido, Luyame, Tanyame, Tana Gudu Ya on Yunaima, Piside Anibaro, Go by and Asa Anitara Yanine. The Yokana Goji de Gane, Anitara Kongong Yaji, Gudu Yede Makana Gubaro. มีอามีอาดงชาบีบาเดไอ้ลูกข้านาโกมีอามีอาดงชาบีมาข้านาเรียที่เกิดดัมบูจีเดตีลากุดุริยาแล้วนั่นแม่เนี่ยนั่งข้านาเรียกันดินั่งข้านาเสือสิเดียมีดังลีตะขะจะบังว่าจารามุตะสักกันองจารามุไอ้เดสักกันดอดเดมายัดดังลีตะขะไอ้ตะขะดอดเดมานั่นเดียร์เดียกระดีตะดีมะกับเชบีโรเบียดวารีเด ธรรมดินันเดียริอาเพียบีเบียเพียบีเบียเปียเนเรดเจ้าเพียบีเบียเดเดนิสสะตบอดียาริอะไรดีนิสสะดังเจ้ากันนิสสะเนเรดเจ้ามุดินันเดียริอาเลเวโกบัญญัสสะเนตาราลุมะข้อยาเดบูเดอะไรนิสสะเดียบีนิสสะบีบูดาบาเวนะอัตตาระดาสีวิดดะนิสสะเดียบีนิสสะรีบาเวนะ วิปัตตนาโยโกตารณามะนิสาอภิบุเดนานิสาติยาติยะเมนิเสขันเนยะเรอะด้วยจังอัตตระนะโกปัญญะเสนิตาระโลมะโสยาติโตชีวิตัตตะอัตตะลุขอยะเดนินดินังคันนาจิตารโกปัญญะเสนิตาระสุระอนิสาติ อภิบุดาบาเวนะอนิสสาสาโดจินหาอาภิเวิปัตตนาโยโกญาณไนเทนินชิเมนตงตะจิงลุขอยะเดวิปัตตนาเตยาอัตถุเชมนิตารโกวิญญาเสอนิตาราภิบาเวอิอิเดนโกกันโนนามะกันนามิยะเดตติโพโดตะเทตาลิติวิสัยเนติกาวสวะมะตุยสิญญินสินสาไลบาเวโดตะติสาธุ ตาดูตาดูอะไรนั่งขนาดนี้สุราเด็กน้าบอกว่าอาศัยอยู่ไปดึงหูเรามาแต่คู่อาบ้านเว้นพี่นี่เด็กนั่งขนาดดีนั่งขนาดพี่บีบีพี่บีบีพี่ไล่พี่ไล่พี่ไล่เนี่ยพี่บีไม่ซื้อลงจากไล่นี่เด็กเตยารีเด็กอะไรพี่บีเด็กพี่เด็กนิสสะตาบอดเตยาอันนี้เสกขันเดีย อันนี้จะอันนี้จะเดียร์อันนี้จะคันเดียร์เลยที่นั่นเดียร์ดีกูเลยอันนี้อันนี้จะอันนี้จะมันตีอ่ะลูกยาดูข้าวดูข้าวมันตีอ่ะลูกยาที่ข้านาโกจีอาดูข้าวดงดูข้าวเกจีเวอันนี้ดูข้าวดงดูข้าวเกจีกูดูข้าวมันตีอ่ะจูซายาเมย์เลยอันนี้จะว่าอันนี้จะมันตีอ่ะดูข้าวกูดูข้าวมันตีอ่ะ อันนั้นดาวันนั้นดามาดีอังจูซาระปานนี้มาตีในเรื่องเมียวิปัตนาเดียจูซาอัตุมาตาตีในนี้ขณะยาเชื่อเบียดบอกอาจารย์นี่เรนเนี่ยมีอังชุมาบุอาจารย์มิชิวแล้วขณะยามันเยอะนิสสะตบอดเดีย อสูมีอะไรอารมณ์อะไรใจมาบาดเนตตาตบอดียาเรียมีอ่างชุ่มมันในมะนันเดียเรียนี่โกบัญญัติเนตตาระยามีเรียแล้วโกบัญญัติอะไรรู้นิสานิสามันตียาดูกะดูกะมันตียาเนตตาเนตตามันตียาปารุวามาเลลุไม่เย่วิบัตนาเดียกูจูซาอัตโยยามีเรียปารุวามาเล วิปัตนาเดียกูจูซาอัตถุยามวิปัตนาเดียกูจูซาอัตถุมาดานังคันนาโซเรอสิบัยเนียนี้กูเด็กเกออากูยาเร
أنيدارا أسيغو ياميرو تيلو ليلينين سنزا لائد تو يبوايا أنيدارا توميوه نو بيسي أوزاريغا أنيدارا سورا تانا قدور يوكانايا أنيدارا سورا تيلا قدور ننكانايا أنيدارا سورا ويبادنا باونا قدور ماميلا เฮ้ไอ้เหรอกานาตะเทศะนี่อ่ะไอ้หลุลีนเนเนเนสร้างไปแล้วบะยินสีตั้วเลยจนเราမျိုးရဲ့ပိုင်းဆိုင်တဲ့ပစ္စည်းတွေဟောရဟောရီပါပဲဆိုပြီးတော့စည်ရင်းနေပြအဲ့တော့ကျွန်တော်မျိုးဓာတ်တွေကိုစွန့်လှူခြင်းပါတယ်စွန့်လှူခြင်းပေးပါလို့ဆိုတဲ့အခါကျတော့ဘုရင်ကြီးကစိတ်တိုင်းညာတင်တဲ့သေးတာပိုင်းနဲ့ပစ္စည်းပဲတဲ့တင်တဲ့သေးတာစိတ်တယ်လို့လို့ရတယ်ဘုရင်ကြီးကခွင့်ပြုတော့ အကုန်ပဲပေးလူတယ်ခုနှစ်တိုင်တိုင်ပေးလူတယ်ပေးလူလို့မကုန်နိုင်သေးဘူးပစ္စည်းတွေစပါးတွေပဲတွေကိုတော်ကြီးတွေကိုတော်ကြီးတွေနဲ့ထားတာစိန်နေရွှေတွေငွေတွေတက်တာတွေဖွင့်ပြိုတွေဖွင့်ပြီးတော့ကဲလိုချင်တဲ့ပုံကိုယ်တွေလိုချင်တာတွေယူကြတော့ဆိုကုန်စွန့်ပြီးတော့ရသေးဝတ်သွားတယ်တဲ့ကာနာတထေသာဘာလို့တော့ရသေးဝတ်သွားပြီ ရသေးဝတ်သွားတဲ့အခါကျရသေးဝတ်ပြီတဲ့အခါကျတော့တောတယ်မှာအပြင်းထန်တရားအားထုတ်တယ်အဲ့တော့အားထုတ်ပုံนี่ပြောနေလို့ရှင်ကြာပါလိမ့်မယ်တကယ်ကိုအတိညာဉ်ကိုအခြေခံပြီးတော့အိညာတိတံလူပေါင်းကနေခွာချောင်ပြီးတော့ခုနကနေကမေဇာတရားဗောဓိတ္တကရာဝတိဒေါတာတ္တဝိနောသူတော်ကောင်းသူမြတ်လောင်းနေရာအရိယသူတော်ကောင်း အရိယာလောင်ပုဂ္ဂိုလ်ကောင်းတွေဟာအိညာတိတံလူပေါင်းမှာနေရာချင်းရဲ့အပြစ်တွေကိုကြာကြာနာနာရှုမြင်ပြီးတော့အိညာမထောင်သာသနာပေါင်းမှာဝင်ပြီးတော့တရားနဲ့ပျော်မွေ့တဲ့နိခမ္မစာတရားတအလွန်လွန်အာကြီးတော်မူတယ်ဆိုတဲ့အတိုင်းပဲအခုဘုရားလောင်းကနာတထေသားလေးဟာအိညာတိတံလူပေါင်းကခွာပြီးတော့ဘာလို့တော့ရသေးဝပြီနော်ရသေးဝပြီးတော့တရားတွေအားထုတ်လိုက်တာ ပြောကြပါစို့အပြင်းထန်ကျင့်တာသူကျင့်မုံတွေကိုဘုရားတခါမှာကြည်ကြည်ပြတ်ပြတ်ပြတ်သူရဲ့ကျင့်စဉ်တွေကကြီးညိုစရာတအားကောင်းတယ်အဲ့လိုကျင့်ကြံကြိုးအားထုတ်လိုက်တဲ့အခါကျတော့သာသနာဘကာလဖြစ်နေတဲ့အတွက်မဘုနိဗ္ဗာန်တော်သူမရနိုင်ဘူးတမထားပဲမှာတော့ပေါက်ပေါက်ရောက်ရောက်ကြိုးစားအားထုတ်လိုက်တဲ့အခါကျတော့အဘိညာဉ်ကုန်လုံးရဇန်တွေကုန်ရတဲ့အခါကျတော့ အဘိညာဉ်လည်းရလာမြေရှုမိုးပြန်နိုင်တဲ့ယတိတပါးဖြစ်လာအဲ့လိုအမတန်အကျင့်ပြင်းပြင်းထန်ထန်နဲ့ကျင့်ကြံကြိုးကျင့်ကြံနေတဲ့အခါကျတော့တဲ့တရားမင်းရဲ့ပန္ဓုကံပလာမြားကြောက်ဖြာပူသောအချင်းရာကိုပြတယ်တရားမင်းကြီးနေတဲ့ပလင်ပေါ်မှာခင်းထားတဲ့မြားကြောက်ဖြာလို့ပြောလို့ရတယ်အဲ့ဒီအခင်းဟာပူးလာတယ် ပူသောချင်းရာကိုပြတဲ့ခါကျသကြမင်းကလန့်သွားတယ်အဲ့တော့ဒီလိုသကြမင်းရဲ့နေရာပလင်အခင်းပူးလာပြီဆိုလို့ရှိရင်အများပြောနဲ့ပြောမယ်ဆိုရင်ဘာနုကပလာမြားကြောက်ဖြာပူးလာတယ်တင်းလာတယ်ဆိုလို့ရှိရင်တဲ့ဒါအာယုခယပုံညက်ခယကံကုံတို့တေဂာနေပြီဆိုရင်လည်းတေခြင်းနမိတ်ရဲ့ရှေပြင်းနမိတ်ရဲ့ဖြစ်နေ အဲ့ဒီဘာနုကရမြားကြောက်ဖြာပူသောချင်းရကိုပြတခါတည်းရန်လူပြင်းမှာအမတန်ဘုံကံကြီးမားတဲ့ပုဂ္ဂိုလ်တယောက်ကတရားမင်းရဲ့စီစဉ်ကိုတောင်းတပြီးတော့နေပြီဆိုရင်လည်းပဲတဲ့တရားမင်းရဲ့မြားကြောက်ဖြာပူသောတင်းသောချင်းရကိုပြတတ်တယ်တခါတည်းရန်အခုကန္နာရသေးတို့လို့အလွန်လွန်ပြင်းထန်တဲ့အကျင့်တွေ ကျင့်တယ်ပြီဆိုလို့ရှိရင်လည်းပဲတဲ့ပန္နုကမလာမြားကြောက်ဖြာပူသောချင်းရကိုပြတတ်တယ်အကြောင်းဘယ်နှမျိုးလဲ၄မျိုးเนาะအာယုခယတေဂာနီတေဂာနီပြီဆိုလို့ရှိရင်တရားမင်းသေတော့မယ်ဆိုလို့ရှိရင်တေဂာနီရင်ပုပ္ပန္နမိတ်ဖြစ်နေအဲ့ဒီတို့ပန္နုကမြားကြောက်ဖြာပူတတ်တယ်တင်းတတ်တယ် ပုံညက်ခရတဲ့သူပြုတ်ထားတဲ့ကံနေကုံတော့မယ်ဆိုလို့ရှိရင်လည်းပဲကုသိုလ်ကံနေကုံတော့မယ်ဆိုလို့ရှိရင်လည်းပန္နုကလမြတ်ကြောက်ဖြာ
ตั้งแต่เด็กเนาะที่เจ้ากันแต่จำเป็นสิ่งงูตั้งแต่บีรอกุลกามุรีลูกยิมาเดียวยาวกันกุลกามุรีแต่อารมณ์ในวิสุลเชียนเลยเว้แต่จำเป็นยังไม่เจ้าพี่ตั้งแต่กุลดูร้อนเสียงดูร้อนไม่ได้อ่ะอาจารย์เดียร์ก็พิมพ์ทันนะจูบันอาทุนในวิสุลเชียนเลยเว้ปนุกบลามยาเจ้าพี่ปูดอเชียนเอาพี่เด็ด อากูเลยไม่กันนะยัดเด็กอ่ะเปลี่ยนทันจริงๆเลยด่ามีเสี้ยวหมูเปลี่ยนสามเป็นยี่นี่ยาเลยยัดเด็กเพี้ยตัวไอ้รอดจะจำไม่เอะปนุกบลามยาเจ้าพี่ปูดอเชียนยาพี่รอดจะจำไม่เอะทิ้งแล้วตัวไอ้ถ้าดีกันนิมุมยันตีรถเดินลาลาปูลาลาถ้ามามองอาการกงโนมามุมยันเดินลาลาถ้ามามองอายาดูกอลุยูเม แต่จะหาลองได้ยังไงมาจากกินยาวลามามุมยังไงเอ้ปนุกรามยาเจ้าพี่เต็นอะไรเท่านั้นจีเนี่ยดูเส้นอะไรเด็กข้าจารอเนี่ยเนี่ยเด็กสิ่งใดๆยาด้วยอะไรเจ้าอย่างอะไรแต่คุณมาไม่บูเด็กการนั้นยาเด็กพยายามการนั้นยาเด็กอ่ะอภิญญ์จันจันจันจูโก้อาทุ่มนี่เด็กด้วยเจ้ามือปนุกรามยาเจ้าพี่บาดเจ็บเด็กเต็นอะไรดูตีเด็กข้าจารอ ไอ้เราไอ้ที่พยายามกันนะยัดดีเย่ตีลานเนี่ยตั้มมาดีกูสันตาลูเร่ด้วยเจ้าแต่จำเองไอ้ที่เป็นยี่อามาพยายามกันนะยัดดีเตี้ยวเท่าไหร่บีเตี้ยมันนี่เร่เชี่ยมาแต่จำเองอ่ะกูเรียนมาพี่อาเป็นเนี่ยกันเอาวัดได้ยังบุรีดอกันนั่งบงเสดีบ่เสน่ กันเนบุมีบริษัทไม่นำเสียมันดอบิโอกันโอดาไม่ยืนนิรอยังบุรีดอยาวจัดีกันเนบุมีบริษัทไม่มีเนติสิเรอินียานัยกันเนเมนยืนนิเดเดดีเรโกปงเสดีสัตว์ยืนนิบาบีมาเชียงไอ้มันโอเสดินนับปิโอ มันเช่นมันเนี่ยได้อาบาบีโอ้ดีดีงั้นอยู่ยี่เดียวดีดีงั้นอยู่ยี่วัดเดียดได้อะไรเว้ได้ยี่อะไรเว้พยายามกันน่ารู้นั่นไม่เป็นไรกันน่ากันน่าสุดเลยที่สกลงเลยอ่ะอาจารย์อยู่รู้เลยอาจารย์อยู่รู้ตัวกันน่ารู้นั่นไม่เป็นไรตัวไม่เป็นไรทำอะไรอะไรอยู่ว่าจะเรียนยัดเดียวกันเลยอยู่ ตุสานี่แหละดีดีอะไรเว้ไม่อยู่ในนี่แหละดีเรียนอยู่ตบีดีโลอันอยู่เรียบเสบงยาบาร์ไอ้เราดูบลาดดีกันในนั่นเลยบลาดตอนนั้นกูชดดีในนั่นเลยดีอย่างสุดบีร์อ่ะช่วงเสียงก้องเลยด่าเลยด่าอย่างจีร์อ่ะไม่ไม่วัดอะไรวัดยังอะไรไปบาร์อ่ะไม่ไม่เว้ตุนี่เลยไทยนี่เลยมีเพียงอะไรบาร์อ่ะ ไม่นี่ได้สาเรสาสาเลยอดีนันยาบาบีโดไม่นี่ได้ดีไอ้รู้อ๋อดีรู้จะดีไม่ใช่เด็กบอกกูมีอะไรอะไรช่วงเสียงเสียงสุดเสียงก้องเลยด่าดูสูบีร์อ่ะนะแต่จำไม่ได้รู้เปล่าเลยเด็กข้าจ้าแต่กูเนี่ยจีได้เด็กพอดูกันเนี่ยเปล่าเลยด่าไปเลยงั้นกูเชื่อใจเกย์เปล่าเปล่าเลยด่าไปละ ปัจจุบันเลยเนาะแต่กูเนี่ยจีได้เด็กข้าจ้าแต่จำไม่มันดีปัจจุบันดีได้รู้กันน่าจะได้อะไรดีเนาะคนอ่ะเบียวเรื่องสกายอ่ะปัจจุบันเบียวอะไรรู้แต่จำไม่อ่ะเบียวอะไรยุ่งเสียงก้องเลยด่าเสียงสูงเสียงก้องเลยด่ารู้สูบีรู้สิสู้อ่ะสิสู้ไม่สู้ดีจริงหรือว่าดีสกายเบียวอะไรด่าแล้วปุ่นยี่รู้ก็พยายามกันน่าจะได้อ่ะสิไม่สู้ ตัวเบี้ยวเรื่องอะไรมันธรรมดาสิอาเก้าเนี่ยนักการนอดาซาดาฮอดีอันดอดาโรฮีเบียมโนยัตเมย์บาบานีกามานีดาวิกันโนดูซัมบดีดูซัมบดีดาวเรน่าอินาเดเนอุดะจามเอ็มแต่ซาดามิอาซิอามิเอ็มปอลุนทินชาเยเซอาเจกันโนเมญเดบโกดีนาฮอดีมาพิเอ็นในบาบี แต่จำไม่เนี่ยรู้ดาวดียาวเยอะอาตายเยอะเสงอจีบีรอกันน่ารู้มาเปียวบานี
ကန္နာဆိုတာဘာဖြစ်တော့မြစ်ပတ်တဲ့ပုဂ္ဂိုလ်ဆက်စုပ်စရာကောင်းတဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရတယ်နော်ကန္နာဆိုတာဘာလဲမင်းညစ်တဲ့ပုဂ္ဂိုလ်ပြီးတော့ရဆက်စုပ်စရာကောင်းတဲ့ပုဂ္ဂိုလ်အဲ့တော့သူကဟာအတန်းကြီးရလဲမဲမဲဝတ်ထားတဲ့ရှော်တေတင်ငန်းကလည်းမဲမဲစားနေတဲ့စားစားကလည်းမဲမဲနေတဲ့ထိုင်းနေတဲ့မြေကလည်းပဲမဲမဲ ယုံစရာကောင်းလိုက်တာဆက်စုပ်စရာကောင်းလိုက်တာလို့ဒီကြမ်းမေးကကဲ့ရဲ့တဲ့စကားပြောပြောလိုက်တာကိုဘုရားတို့ဖျားအောင်ကတကယ်ကိုသဘာဝကျကျပြန်ပြောရဲ့နာကံတော်တဇသဟောတိတဇသမျက်စီအမြင်ပေါ်လွင်ထင်ရှားရေစင်းအဖြင့်ကံတော်မင်းညစ်တဲ့ပုဂ္ဂိုလ်ဒီနာဟောတိမဖြစ်နိုင်ပါဘေဟိမံယေ အန္တောသာရောတိရသမารီပညာစားတဲ့ကိုယ်တွင်အနှစ်သာရရီရှိတဲ့ကံတော်အသားရေမဲနေတဲ့ပုဂ္ဂိုလ်သည်ပြမနောတကယ်စင်ကြယ်တန်ရှင်းတဲ့ပုဂ္ဂိုလ်ဖြစ်ပါပေ၏ယတမေအကျင့်အသားမမဲပဲနဲ့ဖြူစင်တန်ရှင်းနေလို့ပြောရတဲ့အကျင့်ပုဂ္ဂိုလ်ရဲ့တန်တန်၌ဘာပဏိယုံညာစွာမကောင်းတဲ့အကုသို့ဒုစရိုက်တရားတို့သည်တန်ဒီမုတ်ချမသွေးရှိကြပါပေကုန်၏ တထောသောယုတ်ရည်လှပအသားလည်းဖြူပါရဲ့တန်းနေယုတ်မာတဲ့စိတ်ဓာတ်တွေယုတ်မာတဲ့ခြင်းနေရှိခြင်းသုံးနေတဲ့ထောပုဂ္ဂိုလ်မျိုးကိုဝေစင်စေကံတော်ယုံစရာဆက်စုပ်စရာညစ်ပတ်တဲ့ပုဂ္ဂိုလ်ဟူ၍ဟောစတိမုတ်ချမသွေးဆိုအပ်ပါပေ၏ဤသည်သောကံတော်ကန္နာမိရတဲ့ဤသည်ဖျားလောင်းသောရှင်ယသည်သည် တက္ကံဒေဝနာမိန်တန်တာဝရိနာအိနာတနေတရားမင်းကြီးကိုဣဒံဝေဇနံဤသို့သောစကားကိုအဝေါ်စာကောင်းစွာမသွေပြောကြားလိုက်ပါပေတော့တည်းဒါတုဒါတုဒါတုအဲ့တော့တရားမင်းပြောတဲ့စကားကအဲကန္နာယသိပြောတဲ့စကားကတရားမင်းနဲ့ ကျွန်တော်ရဲ့အသားရည်နဲ့ဝတ်ဆင်ထားတဲ့အဝတ်ထည်ကိုကြည့်ပြီးတော့ကျွန်တော်ထိုင်နေတဲ့မြေနေရာကျွန်တော်စားနေတဲ့အစားအစာတွေကိုကြည့်ပြီးတော့အကျွန်ုပ်ကိုမြစ်ပတ်တဲ့ပုဂ္ဂိုလ်ဆက်စုပ်စရာကောင်းတဲ့ပုဂ္ဂိုလ်လို့ဒီလိုမပြောနိုင်နဲ့တင်ပြောတဲ့စကားကသဘာဝမကျအောင်အကျင့်ပုဂ္ဂိုလ်တဝုတယောက်ရဲ့တဏ္ဍာမှာသီလသမာဓိပညာစားတဲ့မြင့်မြတ်တဲ့အကျင့်တရားတွေရှိနေမဲ့
ตัวไอ้ก้องเสียนะก้องนี่สิได้อัจฉินนี่แหละก้องนี่สุรุษิยเองไอ้นี่ปกกูก็เปลี่ยนมานะผู้เส้นดันเส้นเนี่ยปกกูรู้สุยาบามีมาดาเสียมาก้องมุล่ะเนาะอะตาดิเมนนี่เป็นเมโลเด้สิก้องเสียนะชื่อนี่เด้โอ้ดอกก็มาเลยเปลี่ยวนี่จ้าจนเราอะตาดิดาเมราบ่า นั่นลงอะไรอะไรบ้างรู้ผิวบาดเลยรู้เปลี่ยวเลยไม่ใช่บุล่ะที่อะไรสักการณ์อยู่เปลี่ยวละจนเราได้ยี่อะไรเมื่อไรจนเราได้อะไรวัยยังอะไรเว้ยเที่ยวเดินงั้นอะไรเมื่อไรท่านนี่เรนี่อะไรเมื่ออะไรเมื่อไปสานี่เรสานี่เรเมื่อไหนไปเมื่อรู้เลยจนเราอยากดันดามาเอ็มเดมีเมื่อเดตีรัตมารีปัญญาสูเรตั้งเส้นเส้นเจเรตุลาวังเดียรี อะไรเตียอะไรอภิเวษีเลยด้วยจามูไอ้ลูกก็มีเด็กสิ่งเจริญเช่นเนี่ยตุลาคมเตียอะไรสิ่งนี้เลยบอกกูอายุสูสูอะไรไปรู้ไปไม่ผู้เส้นดันเช่นเนี่ยบอกกูลูกข้อยไม่เลยยาดมีบาบานิกามานิดาเวกันนอดูซันบดียาดมีอาจารย์บอกว่ายาดันเนี่ยมาบาบานิ ยุ่งยันสัวมาเก่าในอากุตุเดียรุดีแต่ดีมุชามาดุสิจ้าบาบีกงีแต่ทุกยุ่งยันสินชมอลลาบาบาเลยมาเก่าในเจนีเจนีเรทุบกุมยุโกเวสินเซอีกามาอาเปียกันโอเด็กเงียบบัดเด็กบกุเสสุสิอาเก่าในบกุหุยโอเสดี กาวสวามดุสุอาบาบิโดดดีตาดุตาดุตาดุแล้วยุดเลยจ้ะชอเดลลาเด
အသားရေတွေကလည်းဖြူစင်းနေတယ်ပညာတွေလည်းလောကိပညာတွေလည်းတတ်ပါတယ်ဒါပေမဲ့လို့သူ့ရတန်တမှာမကောင်းမှုအကုသိုလ်ဒုစရိုက်တွေပဲရှိနေတယ်ဆိုရင်တိဘောဂုကိုလှတဲ့ပုဂ္ဂိုလ်လို့ပြောမှလားယုတ်ဆိုးတဲ့ပုဂ္ဂိုလ်လို့ပြောမှလားယုတ်ဆိုးတဲ့ပုဂ္ဂိုလ်အယုတ်ဆိုးတဲ့ပုဂ္ဂိုလ်လို့ပြောရမေးဟုတ်လားအဲ့တော့အကျင့်မကောင်းရင်စိတ်ကောင်းစေနာကောင်းလည်းမရှိဘူး အကျင့်နဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေလုံးနေတဲ့ပုဂ္ဂိုလ်ကိုဖြူစင်သူမဲနဲ့သူနှမျိုးဘယ်ပုဂ္ဂိုလ်လို့ပြောမှာလဲမဲနဲ့သူလို့ပြောရမှာတန်ရှင်းသူလို့ပြောမလားညစ်ပတ်သူလို့ပြောမလားလို့မေးရင်ညစ်ပတ်သူလို့ပြောရမယ်လို့ဟာတရားမင်းကြီးသိတဲ့ဘောကြသွားတယ်အရှင်ယသည်ရှင်ယသည်ပြောတဲ့စကားတကယ်တဘာဝကြတာပါလားတဲ့ အကျွန်ုပ်ကအသင်ကိုဒေါသနဲ့မာနနဲ့ကဲ့ရဲ့ရှုံးချတာမဟုတ်ပါဘူးတဲ့အရှင်ယသိရဲ့စိတ်ဟာဘလောက်ခံနေရရှိတယ်လေဒေါသကိုဘလောက်သိမ်းစီနိုင်တယ်လေဒေါသနဲ့နေရာမှာမေတ္တာကိုအသုံးပြုနိုင်တဲ့ပုဂ္ဂိုလ်ဟုတ်မဟုတ်သိကြလို့ကျွန်ုပ်ကဒီလိုပြောလိုက်တာပါတဲ့အခုကျွန်ုပ်ရဲ့ပြောစကားလေးကိုကြောင်းပြပြီးတော့ အရှင်ယသိပြောပြတဲ့ဒီစကားဟာအလွန်လွန်မှတ်သားတတ်တဲ့စကားပဲတဲ့ယုံမလာခြင်းနေပါစေအသားမဲခြင်းမဲနေပါစေစိတ်ကောင်းစေနာကောင်းရှိပြီးတော့ကောင်းမြတ်တဲ့အကျင့်တွေရှိတဲ့ပုဂ္ဂိုလ်ဆိုရင်လှပါတဲ့ပုဂ္ဂိုလ်တန်ရှင်းတဲ့ပုဂ္ဂိုလ်ဖြူစင်တဲ့ပုဂ္ဂိုလ်လို့ခေါ်တတ်ပါလေဘယ်တော့ပဲယုတ်တယ်လာနေလာနေအသားတွေဘယ်တော့ပဲဖြူနေဖြူနေ အတ္တပညာတွေဘလောက်ပဲတတ်တယ်စိတ်ထားစေနာလည်းမကောင်းဘူးကိုကျင့်ကလည်းပြည့်နေတယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကိုဖြူစင်တယ်လူလှပတယ်လူလို့မခေါ်နိုင်ဘူးညစ်ပတ်တယ်လူမဲနဲ့တဲ့ပုဂ္ဂိုလ်လို့ခေါ်ရမယ်လို့ပြောတယ်ရှင်ယသိရဲ့စကားဟာအလွန်အလွန်မှတ်သားလိုက်တဲ့စကားပဲအဲ့တော့ဒီလိုပြောလိုက်တဲ့အခါကျတော့ပြောပြီးတဲ့အခါကျတော့ ဒီကံရယသိထံကနေဆက်လက်ပြီးတော့တရားစကားတွေနာရလိမ့်မယ်လို့ယုံကြည်မျှော်လင့်ပြီးတော့သူဘာပြောလိုက်တယ်လဲလို့ဆိုတော့တရားမင်းကြီးကပြောလိုက်တယ်လို့ဆိုတော့အရှင်ယသိတဲ့အရှင်ယသိဟာအမတန်မှန်ကန်ပြီးတော့တဘာဝကြတဲ့အသေးတဲ့ဆွဲလောက်အောင်လောကကိုကောင်းကျိုးပြုနိုင်တဲ့အမှန်သဘောတရားတွေကိုအရှင်ယသိပြောပြတယ်အတွက်ကျွန်တော်ကြည်ညိုပါတယ်လေးစားပါတယ် အဲ့တော့ကျွန်တော်ဟာတာဝရိနာတရားမင်းမှာတဲ့အရှင်ယသိလိုအပ်တဲ့စုတွေကိုအားလုံးဖြစ်စီပေးနိုင်တဲ့တကောဣတိပါကျွန်တော်မှာရှိအဲ့တော့အရှင်ယသိလိုချင်တဲ့စုတွေတောင်းစားမှာလို့ဘာတွေမြန်လိုချင်ပါတယ်လို့တရားမင်းကလျှောက်ထားတဲ့အခါကျတော့ဝရိနစေမေတောတက္ကတဘဗုဒ္ဓနာမိတ္တရ သူနေကောတံသူနေတော်တံနေလောဘံဝုတ်တိမတ္တနောနေတနာမဘိကံခာမိအေတေမေသတုရောဝရေအဟောစီရကောင်းတာဘုရင်တို့တရားတရားမရဒီလိုပြောလို့ရှိရင်လောကီချမ်းသာတွေကုန်တောင်းမှာပေါ့ပိုက်ဆံနေတဲ့အများကြီးအားကျမ်းပါတယ်တိုက်တေတာတွေနဲ့လည်းပဲအများကြီးပိုင်ဆိုင်ကျမ်းပါတယ်စသည်အပြင်လောကီစည်းစိမ်ချမ်းသာတွေတောင်းပါပဲ အခုဖျားလောက်ကဏ္ဍရသေးကသူတောင်းတဲ့စုပရမတောင်းလိုက်တဲ့စုလေးမျိုးအဲ့ရှင်တရားမင်းနဲ့အရှင်တရားမင်းကြီးကကျွန်တော်အကျွန်ုပ်ကိုစုတွေပေးခြင်းနဲ့လိုချင်တဲ့စုတောင်းစားမှာဆိုလို့ရှိရင်ကျွန်တော်တောင်းပါမေနံပါတ်1ကျွန်ုပ်ရဲ့တန်တမှာကောဒါဆိုတဲ့တရားကင်းရပါလို့ဤ ကောဓာတရားကင်းရပါလို့ဤပြိဿပြောစားမအောင်ပါတယ်လေကောဓာတရားကင်းရပါလို့ဤပြီးတော့မှာဒါလေးနည်းနည်းရှင်းပြမယ်နော်နောက်ဒုတိယကဒေါသတရားကင်းရပါလို့ဤတဲ့ပြောပါတယ်လေဒေါသတရားကင်းရပါလို့ဤဟောနံပါတ်3ကလောဘတရားကင်းရပါလို့ဤလောဘတရားကင်းရပါလို့ဤနံပါတ်4ကသေနဟတရားကင်းရပါလို့ဤတဲ့ သေနာကင်းရပါလို့ဤဘယ်နှမျိုးလဲ၄မျိုး၄မျိုး
Koda deya kinya baloi, doda deya kinya baloi, loba deya kinya baloi, tinaha deya kinya baloi. Tisu limyo chano luja marida. Hada jamiya ao dwarabo, dutena na. Logi ne pade de, chana miyumyu gu tauni malu dutendara. Agu bayalang kanaya deya, tauni de suri ya, tu miyole matare suri. Koda deya kinya baloi, doda deya kinya baloi. Koda, bali zagalung leya, koda, doda. Koda ne doda sura, zagalung na kwe re, teye gu kao yin, doda be. Kabe me lo, doda je matu bu. Koda sura ngare, tazong deya ka, kogo se su on la lulu pshisi. ကိုမနေ့တက်တဲ့အာယုံနဲ့တွေ့ကြုံရလို့ဖြစ်စေစိတ်ထဲမှာထောင်းဝင်နေမကြည်မနှက်ဖြစ်နေတဲ့အပြင်းမထွက်သေးတဲ့ဒေါသမျိုးကိုပါဠိလိုဒီနေရာမှာကောဒါတဲ့ဟုတ်ရလားစိတ်ထဲတွင်ဖြစ်နေသေးတာစိတ်ထဲမှာပဲသူစိတ်ဆိုးပြီးတော့နေတာအဲ့တော့စိတ်ဆိုးပြီးတော့အဲ့ဒီလိုစိတ်ထဲမှာပင်စိတ်တွေပူလောင်ပြီးတော့စိတ်ဆိုးနေတဲ့ဒေါသမျိုးကို ပါတယ်လေကောဒါတဲ့အဲ့ဒီကောဒါတရားကျွန်တော်ရတဲ့နာမကင်းပါရစေတဲ့ဟောနောက်နာမနစ်ကပါလေကောဒါတရားကောဒါတရားကင်းရပါလို့ဤတဲ့ဒီဒေါသကလည်းခုနကလိုပရမတ္တတရားကိုကောက်ရင်ဒေါသပဲဘယ်လိုကွာတယ်လဲလို့ဆိုဒီဒေါသကအစစ်မြင်လာတဲ့ဒေါသတဲ့စိတ်ထဲကလည်းမကတော့ဘူး နှုတ်ကကြမ်းလာပြီမကြောင်းဝမနာတာဒီဆဲတယ်ဆိုးတယ်တောက်ခောက်တယ်စသည်အားဖြင့်မကြောင်းဝမနာတာဒီပြောလာလောက်အောင်ပြင်းထန်လာတဲ့ဒေါသဒါတွေမကဘူးလက်သီးနဲ့ထိုးတယ်လက်နဲ့ရိုက်တယ်ခြေထောက်နဲ့ကန်တယ်ဒုံးနဲ့ဆွဲရိုက်လိုက်တယ်ဒါနဲ့ခုတ်တယ်နောက်ဆုံးတနေ့နဲ့ပြတ်တတ်တဲ့အဆင့်တိရောက်သွားအောင်ပြင်းထန်တဲ့ဒေါသကိုတော့ဒီနေရာမှာဘာလို့ခေါ်လဲဒေါသဟုတ်လား ကိုယ်ပြီမလားကောဒါနဲ့ဒေါသတဘောကိုယ်သွားပြီနော်ဘောဒါဆိုတာကပါလေစိတ်သေးတယ်ဖြစ်နေသေးတယ်မကျင်တတ်ချက်တယ်စိတ်ဆိုးမှုတယ်အဲ့ဒါကိုပါတော့ကောဒါအဲ့တော့နှုတ်ရလက်ရကျူးလွန်လာသည်ယတိပြင်းထန်တဲ့ဒေါသမျိုးကြတော့ဒေါသတဲ့ကဲဘုန်းကြီးတို့လည်းဒီဒေါသကိုယ်ကိုယ်တိုင်ဖြစ်ပြီဆိုရင် စိတ်ချမ်းသာချမ်းသာတယ်လားမချမ်းသာဘူးလားမချမ်းသာဘူးစိတ်ဆိုးရတယ်ဆိုရင်ကိုမကောင်းတော့ဘူးเนาะအာရရတယ်နှဲ့ရတယ်ပါဇက်ကအနုတ်အယုတ်တမာတွေပြောပြီးဆဲကြဆိုးကြပြီးဆိုလို့ချင်းပါဝင်ချင်းနားထောင်ကြတာလည်းပဲမကောင်းဘူးကိုယ်ကိုယ်တိုင်လည်းပဲစိတ်တွေပူလောင်ပြီးတော့နေတယ်တရားမို့ဖျားလောင်းကန္နာရတဲ့ကအကျွန်ုပ်စုတောင်းရမယ်ဆိုလို့ချင်းကျွန်ုပ်ရဲ့တန်တာမှာအဲ့ဒီဒေါသတရား กินหยาบาลุอีတို့ဒီလိုสุดောင်းเนี่ยเนาะแกဒီสุดောင်းเนี่ยဒီတောင်းเนี่ยสุကိုတရားမင်းကြီးပေးနိုင်မှာမလားမပေးနိုင်ဘူးเนาะတကယ်မပေးနိုင်ဘူးကောဓာတရားกินအောင်တရားမင်းလုတ်ပြီလို့ရပါမလားမရပါဘူးမရဘူးဒေါသกินအောင်လည်းပဲတရားမင်းကလုတ်ပြီလို့ရပါမလားမရပါဘူးမရဘူးเนาะဟောနံပါတ် 3 စုတောင်းကပါတယ်လေလောဘလောဘကင်းရပါလို့ဤအဲ့တော့တေနဟဆိုတာကလည်းပဲတေယကိုကောက်တော့လောဘပဲလောဘဆိုတာပဲလောဘအဲ့တော့ဗိဓမ္မာသင်္ဘူတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဒီလောဘဆိုတဲ့သဘောတဘာဝတွေတွေသိပြီးသားပါအဲ့တော့လောဘနဲ့ခုနကဒေါသကောက်တယ်ဒေါသနှစ်မျိုးထူးခြားတယ်လို့ဒီမှာလည်းပဲလောဘနဲ့တေနဟဆိုတာထူးခြားတယ်တဲ့ အဲ့လောဘနဲ့ဘယ်လိုထူးခြားတာလဲဒီနေရာမှာတဲ့လောဘဆိုတာသူတစ်ပါးရဲ့ပစ္စည်းတွေကိုမတရားလိုခြင်းနေတဲ့လောဘကိုလောဘလို့ဒီလိုခေါ်တယ်နော်သူတစ်ပါးပစ္စည်းကိုဘာလို့မတရားယူမတရားလိုခြင်းနေတဲ့လောဘကိုဘာလို့ခေါ်လဲလောဘလို့ခေါ်တယ်တဲ့ဒီလောဘတရားကောင်းတယ်လားမကောင်းဘူးလားကောင်းပါဘူးသူများပစ္စည်းကိုမတရားလိုခြင်းနေမှာတော့ကိုယ်စိတ်ထဲမှာဘလောင်ဆူးနေပြီပဲနော်
เออโลจินเนี่ยก็อย่าอย่าเหยอาจารย์ไม่ก้าวเนี่ยอาจารย์สิเด้ไม่ก้าวเนี่ยลุงลาปิยอกาดิเนี่ยลุงกาดิเนี่ยอกุโตกันซูดิไม่ได้พูล่ะได้ป่ะได้เปียเตเตเออดิโลมาชินนี่เด้เด้เหมียตัตตวะดิตัตตากวินฉันตากวินยาบ่มล่ะบ่ยาบ่ยาบ่ดิโลมาชิโลตันตาเลยนี่ล่ะเนาะดิบวรเด้บวรตบวรปิตบวรตบวรปิตบวรโอไลนาไลเด้ไล เพื่ออะไรเพื่ออะไรดูขาดิขันธ์นี้อะไอ้เราดีเราดูเรามาดูทุบดูเราดูเราไม่ดูอย่าพิเศษเอาสากุลูลัตต์แต่ไม่ได้ล้อบะอาจจะนู่นแต่นั้นมาเกี่ยบาลูอีลูสุดดาวน์เนาะขณะสรุปเองก็เพียงแค่เด็กบอดี้ดัดดาอิสระเดียช่องยูเรมานั่นบัดดีกับบาร์เรลเลอาล้อบิสระเดียบอดี้ดัดดาล้อบิดอดาดัดดาวีโน พยาลองนี่พยาลองซาดิแม่บุญนี่บ้างยาลูจาดิตุรสินตุรมยาดีฮะมิมิยะตันดามาบาร์เรลเลยโลบะเกมโบยะลุลูลาจาดิโดดาเกมโบเลมลุลาอุลาอุลาบาร์เรลเบียอาโดดิซาดิอาบอดิดาดาโดดิโดดาดาดาวีโนโดดาเยบีดิมีเนกาจาโรมิมิยะตันดามาโดดาเกมลูเดสันดาฮะลองโนริมาเอ็มตันเปลี่ยนแปลงจีมาเร่ อากูจีดาวนี่บีเนาะพยายามลองกันนะยศีอาคนนั้นนับดีเนี่ยนั้นมันนี่ก็ปากินยินอะไรรู้ดอดาดีกินยินาฮัลล่ะอาดีเดดอดาวบาลูกอะไรโคดาอาจีเดดอดาวโคดาเนี่ยมีลุงอาดีกูก็รับบาลูโคดาดีดอดาดีกินยินมาเร่ดอดากินยินสุดเลยสุจนาลูจีมาเร่ อาจจะโน้ตเรื่องมาเรื่องเบี้ยเรื่องคู่ตัดยาสูเนสตัดดูท่าสูอาบาร์เรเล่โลบาโลบาโลบาเกี่ยบาลูอิลูสุดดาวน์เนี่ยตอนมีดีลูสุยังคนน่ะตัดยาเมียโลบาเกี่ยบาลูอิสุเรโลบากะตุรวะบีโซสิจิจิโอซาริกุบาบีดารุมันยาโลเจน่ะอะไรมันยาโลเจเน่โลบากุโลบาโลดีเทิดนามาฮอร์เร่นั่นเป็นลีกาตีนฮะ ปาร์เรเลตีนาฮะตีนาจะอะไรล้อบาไอ้ล้อบากะบาเลลุสุรอกู้ยเบียสีกูมาสอนหน่อยเอาตั้งแต่ส่วนนี้เด็ดตัวเด่นเด่นนี้เด็ดตั้งนาล้อบากูตีนาฮะดูคอร์เรเนาะตีนาฮะสุรามีองเนซีมีอาลูเบย์มีองเนซีเป็นสัวมีมุจามาวานอ๋อมีองเนซีกันเนี่ยมีองเนซีเป็นอะ ดีนี่แหละดีดีสูดีดีบาร์เรตัวที่เราจะกำหนดกันได้เพราะฉะนั้นประเดี๋ยวตัวดีดีนวดีตัวดีเลยนวดกันได้ดูเรื่องตัวดีเลยดูกันได้แล้วดีน่าดีน่าสิไอ้ลูกกัดเตะสิกันนี่แหละสีมีตัวบาร์เรอ่ากูเย็บเยี่ยวซาดีกูมาส่งลงไหนมาปีไหนมากันไหนมาปีเย็บมากันเย็บต้องดูนี่แหละอะไรดูล้อบามีกูบาลูคอเลตีนฮะตีนฮะ อะไรจะโน้ยแต่หน้ามาที่ดีหน้าที่อะไรกี่ยาบาลุยตอนนี้มีอยู่ยาเลยมีอยู่อ่าแต่จะมีเนี่ยเป็นไม่รู้มันมีอยู่ยาแล้วจะดองใจมาอู้เนี่ยสูดีเบี้ยเช่นไรด่าอ่ะเช่นเดียดองใจมาอู้สุดอ่ะกันนั่นยังดีอ่ะเป็นสมามีอยู่สูดีสูนี่เนี่ยดูดองเนี่ยที่เลยดีเลยกันนั่นยังดีอ่ะ ที่เดียวกันฮิจิฮันยีเน่โดยเฉพาะดงซามาลูบิโอเน่เลยแกต้องอะไรก็ไม่กว่าจะตัวมาเป็นในนาดีดาวน์นะเนาะคนอาบิโอเกบีคนอาเลมิโอโดสูเรกุตจามินเป็นในมาบินในมือแล้วก็เป็นสมามีอ่ะสูต้องมันดงซามาลูสูเรกาจาโดอะไรเนี่ยไม่เวรอดอไม่สันเอกาวิฮารีโน อาบารามีอบิเซยองอันตรายกระบุดาแต่จำเองเนี่ยฮอริโดเรมาจนุฮะอพอมันมีจักรดีเนี่ยเนียเดบกูบาอพอเนี่ยเนียระฮะเตียเดมาเย่เน่าเสด็จเสด็จอพอจีเนียสกาลีอาเดบิโอบิโอเนี่ยเนียเดอพอจีโลจีนดอบิโอดามิโอ ที่สานาเกตานุโคอาเดมะโพเยพีลากันนั่นเชเดอ่ายายีโยอายีตายีตมียีสีวายีตาลีกบิโอบิเดเดเดแต่ยังบอกอพอจาวลุนอ่ะ
ကျွန်တော်ဟာရှိသမျှပြည့်စည်တဲ့ကုံစွန့်ပြီးတော့ဘာလုပ်လာတာတော့တော်တွေ့ရသေးဝတ်ပြီးတော့ထွက်လာတာတော်တွေ့လာတော့တော်တွေမှာအဖော်နဲ့နေသလားလို့ဆိုတော့မနေဘူးလေတယောက်သေးပဲသူတရားထုတ်ပုံနေစောစောပိုင်းကပြောခဲ့တယ်လို့ပဲအာသိပြီးတော့ကျင်းဟိုကျင်းညိုစရာကောင်းနေအခုလည်းမသူကအဲ့ဒီစုတွေတောင်းနေ ဒါကြောင့်မင်းကျွန်တော်ဟောဒီတော်ထဲမှာအဖို့မရှိဘဲနဲ့တယောက်တည်းနေရပါအကယ်၍မကျမ်းမှန်မှာမမာရေးမစာရေးကျုံးလာလို့ရှိရင်ကျွန်တော်မှာတရားတွေကိုကျိုးစားပန်းစားပါစိတ်ရှိတဲ့အားထုတ်နိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့ကျွန်တော်ရဲ့တရားအားထုတ်ရေးမှာစိတ်ရှိတဲ့အားရပါရအားထုတ်နိုင်ရဲ့အတွက်
ကောင်းတရားလို့ရှိရခဏခဏဘာဖြစ်တော့အတုပါချပြီးတော့ရေချိုးနေရလို့ခေါင်းမှာရေ၆ခွင်းရနိုင်မှာမလားမရနိုင်ပါဘူးမရနိုင်ဘူးအဲ့လိုမရှိပြီးတော့ခဏစကားလေးမိန်ကြတယ်ရေတန်တန်ပြရနေတန်တန်တန်ဒုက္ခနေဝိဒံကေချက်သမီးဝိဒံကယေတံကျံပုဂ္ဂိုလ်တို့အာတတံပြရနေချက်စရာခင်စရာတွေ့တာစရာတရားတို့ တန်ဒီမௌချမသွေးရှိကြပါဘေကုန်၏တေတံတို့ချစ်စရာခင်စရာတွေ့တာစရာတရားရှိတဲ့ပုဂ္ဂိုလ်တို့အားတတံဒုက္ခနီးရာပေါင်းများစွာသောဆင်းရဲဒုက္ခတို့သည်ဘဝိတ္တံဒီမௌချဧကမံဖြစ်ပေလိမ့်မည်ဤသည်သောဘဂဝါဘုန်းတော်၆ပါးတခင်ဘုရားရှင်ကိုရောင်မြတ်ကြီးသည်အဝေါ်စာကောင်းစွာမသွေး မင်းကြတော့မူလိုက်ပါပေတည်းတာတုတာတုအဲ့ဒါချစ်စရာခင်စရာတွေ့တာစရာတရားရှိရင်တဲ့ဒုက္ခပေါင်းတရားတရားမကဘူးတဲ့ရာပေါင်းများစွာသောဒုက္ခတွေရောက်လာလိမ့်မယ်နော်တော်လည်းလေးပြောလို့ရှင်တော့ချစ်စရာခင်စရာတွေ့တာစရာတရားရှိရင်ဘာဖြစ်တော့ဒုက္ခတွေတရားရောက်လာလိမ့်မယ်ပေါ့ ဒါမှမဟုတ်ဒီသေသနာတော်မှာယေသံတတံပိယာနီဒီသတံလေးကတင်ချာပုတ်လေးနောက်တတံလေးကအနေကတင်ချာပုတ်ဒါမှမဟုတ်ချစ်စရာခင်စရာတွေ့တာစရာတစ်ခုရှိရင်ဒုက္ခတစ်ခုမကဘူးစဉ်းစားကြည့်ပေါ့နော်ဒါလေးတယောက်ရှိလာတယ်ဆိုရင်ထိုသားအတွက်ဘာဖြစ်တော့ဒုက္ခတွေအများကြီးမို့လားသမီးလေးတယောက်ရှိတယ်ဆိုရင်ထိုသမီးအတွက် ဒုက္ခတွေအများကြီးတွေ့လာအေးအဲ့တော့လင်ရှိတော့လင်ရဲ့ဒုက္ခတွေတက်လာတယ်မရရှိတော့မရဒုက္ခတွေကျုံးလာရချက်သူခင်သူကျင်နာသူတွေရှိလာရင်ရှိလာသလားဒုက္ခတွေတက်လာတယ်တဲ့ချက်သမီးဝိသကအဲ့တော့ခုနပြောခဲ့ပြီဝိသကဟာပုတုဇဉ်လားအရိယာလားအရိယာပါဗျာအရိယာတော့သောတာပန်နော်ခုနှစ်နှစ်သမီးလေးတွေကဘာဖြစ်တော့သောတာပန်ဒီလာတာ အဲ့တော့သောတာပန်ဒီလာတဲ့အရိယာပုဂ္ဂိုလ်တော်ပင်လျင်ကိုယ်နဲ့သွေးသားဆက်တဲ့မြည်ကလေးသေးတော့တရားနဲ့ထိတ်လို့ရရလားမရပါဘူးမရဘူးနော်တောကကရှေ့ရောက်ပြီးတော့တရားကဘာဖြစ်တော့နောက်ရောက်အောင်ဆုံနေတတ်တယ်ဒါကြောင့်မို့ဒီသင်္ဟာဆိုတဲ့တရားဟာသေကံဤမှာတဲ့ဒီသင်္ဟာတရားရှိနေရင်သေကံဤမှာလည်းပဲကိုယ်စွန့်လွတ်သွားရမယ်ပစ္စည်းဥစ္စာတွေ ကိုယ်စွန့်လွတ်တာကရမယ်ဒါတွေသမီးတွေချွေရန်သင်ပေးနေ ਉ စိတ်တွေကဆွဲလန်းပြီးတော့တဆန့်ငင်ငင်နဲ့တရားလို့ရှိရင်မကောင်းသောတေခြင်းဖြစ်ပြီးတော့မကောင်းတဲ့ဘဝတွေရောက်တတ်ပါတယ်တဲ့ဒါကြောင့်မို့ကျွန်တော်ရဲ့တန်တန်မှာအဲ့ဒီသေနာတရားတွေကင်းရပါလို့ကြီးလို့ကျွန်တော်ဆုတောင်းတာပါလို့ကန္နာယသေကအဖြစ်ပေးပါတယ်နော်အဲ့တော့ဒီတရားကိုအားလုံးနှလုံးသွင်းလိုက်လို့ရှိရင် ခုနကသောတော်ပိုင်းကတရားပလင်တဲခဲ့တဲ့ဘောဓိတ္တတာအစ္ဆာတယဘယ်နှမျိုးလဲ၆မျိုးဒီ၆မျိုးသောတရားတွေကိုလက်တွေ့ကျင့်သုံးနေတဲ့ဘုရားလောင်းတော်ကန္နာယသေရဲ့အကြောင်းအရာတွေလည်းအမတန်ကြီးညိုစရာအတုယူစင်တာကောင်းနေပြီးတော့ဘုရားလောင်းကန္နာယသေရဲ့ဆူတောင်းလေးတွေအားလည်းပဲအကြစရာမကောင်းဘူးလားကောင်းပါတယ်ဗျအတုယူစရာမကောင်းဘူးလားကောင်းပါတယ်ဗျဒီတရားမို့ကုသိုလ်ပြုတိုင်းပြုတိုင်း ဟောဒီဘုရားလောင်းကန္နာယသေရဲ့ဆူတောင်းလေးတွေကိုလည်းနှလုံးသွင်းပြီးတော့ဆူတောင်းတဲ့နေလို့ဆူတောင်းကြပါလို့ဘုန်းကြီးတိုက်တွန်းပါတယ်နော်ဒီတရားမို့ဒီအားလေးတွေကိုဘုန်းကြီးကသင်္ဃာတန်ပေါလေးတွေရေးထားတဲ့အားလုံးလိုက်ဆိုပြီးရင်ဘုန်းကြီးတို့တရားပွဲအဆုံးသတ်ပါမယ်အဲ့တော့ကန္နာယသေရဲ့ဘုရားလောင်းကန္နာယသေရဲ့ဆူတောင်း၆မျိုးပေါ့နော်ကဲလိုက်ဆို ဒေါသတံပြင်ဒေါသတံပြင်မုန်တီခြင်းမုန်တီခြင်းကင်းရှင်းရပါလိုကင်းရှင်းရပါလိုဒေါသတံပြင်ဒေါသတံပြင်မုန်တီခြင်းမုန်တီခြင်းကင်းရှင်းရပါလိုကင်းရှင်းရပါလိုဆိုလိုက်ဒေါသပြင် ဒေါသတံပြင်မုန်တီခြင်း
kinche ya balo koletiba koletiba mabiema mabiema shangsha ya balo shangsha ya balo koletiba koletiba mabiema mabiema shangsha ya balo shangsha ya balo sulai koletiba mabiema shangsha ya balo Dinya Mabima Chaunja Yavalu Dumya Baya Dumya Baya Dosa Dosa Goeda Gayalu Goeda Gayalu Dumya Baya Dosa Goeda Gayalu Goeda Gayalu Duma Baya Dosa Goeda Gayavalu Dumya baya dosa tueta kiya balu Mimi banya Mimi banya Tamidane Siwa osa Yerana Yerana Tueta kiya lo Tueta kiya lo Mimi banya Mimi banya Tamidane Tamidane Siwa osa Siwa osa Yerana Yerana Tueta kiya lo Mimi Banya, Mimi Banya, Tamidane, Tamidane, Siwa Osa, Siwa Osa, Yerana, Yerana, Toeda Gayalo, Toeda Gayalo, Yoga Genshin, Yoga Genshin, Jamajin, Jamajin, Yedin Yavalo, Yedin Yavalo, Yoga Genshin, Yoga Genshin, Jamajin, Jamajin, Pidin Yavalu, Pidin Yavalu, so like Yoga Genshin, Jamaji, Pidin Yavalu, Yoga Genshin, Jamaji, Pidin Yavalu, Tadawa Bao, Tadawa Bao, Ma Jiang Jiang. มะกองสุไมมะกองสุเนอเปไซมีอเปไซมีทุสไรเตยทุสไรเตยมะเพบัวมะเพบัวเตยาเพียหลุเตยาตัตวะปองตัตวะปองงะอะจองจองงะจองจองมะกองสุไมมะกองสุเนอเปไซมีอเปไซมีทุสไรเตยทุสไรเตยมะเพบัว เตียเพียหลุเตียเพียหลุตัตวะปองตัตวะปองงะอะจองจองงะอะจองจองมะกองสุไมมะกองสุไมอะเปไซมีโสมัยมีทุสไรเตียทุสไรเตียมะเพบัวมะเพบัวเตียเพียหลุเตียเพียหลุเอ้พระญาติโกรธเมียอะล้องผิดเตกันนะยะติยะ อ้อเวียก้าวเนี่ยสู่ร้องชาวมิวเราสู่ร้องชาวมิวเนี่ยสงสัยบาร์เรดีเดียมาเชื่อว่าเดียเปลี่ยนสัตย์ดินทาระก็บริจาดาอิสระเดียชาวบ้านเนี่ยสัตย์ดินทาระเดียดีธนารู้กันนะพยายามกันนะยศเดียสู่ร้องชาวมิวเนี่ยนิกรชาวบาร์เนาะทำวิจารณ์การมาเมียเลยเว้ยนี่เส้นกุลกามุรีปิจาร์เรียข้ามาอคุเกิดู สิ่งที่มันดีจริงก็ได้ยากินยาบาลุยก็เลยที่ว่าเปลี่ยนมาจริงยังเนี่ยจริงนี่เสียจริงสุดเลยตัวได้ยากินยาบาลุยตัวว่าอย่าเปลี่ยนเสียอุตส่าห์เดียวแต่ไม่ตัวได้เลยล้อบาดียากินยาบาลุย เดียร์มาเรียพิจิตรนัยยันด้วยจำมาเย็นเนี่ยอาทุบเยื่อส่งบีร์จำมาอย่าบาลุยมิมิโกจำบีเออช้าตัวช้าตัวปกุมยันอากุดูดูใส่มาเพียเป็นเนี่ยกุดูเดียร์เรียพิบว่าเอาหน้าสองเย็บเป็นนัยยาบาลุยลูกสุดดังเย็นเพียมิมิโรเย่บัวหลังจากอามังกูเยื่อเช่นนัยยาบาซีลูกเดียร์ดีด้านเนี่ยหัวใจเด็ด พอดีด่าอิสระเดียชาวบ้านเดียรออีเรื่องบีบาร์เรดามุอิเดียเดินนารู้ข้อใจอะไรดามาเดินนากุดอกันเสร็จนะ
Tiarovo Nayujare de Madonna Gudugan Serena. Tiarovo Buzojare de Mabuza Gudo Serena Nedegua. Taranagondila, Tending Sanshao Yajin. Medabana Bamia Yajin, we are with Sakisarugo. Pioshin Wamyoza Sanyajin Sare. Yazo Bonsu Gamugulogan Sena, Piavaruja. We don't see our own in the Gua, I don't know. Tangaro Shimia Dia Nabieda Bondura Gondo di. The Shijama Sichana Yayana Jiba Dode, Aminia Vazi, Pialong Doruye, Chinzin Jinla, Gomia de Siganila Mia, what do you beat up? Puramia Swadanaroji, Young One Ne won't turn the tongue out. Arjument, Sanga Ninja, Piadaro, Piadamiro Mia, Pija Gombilia, Misa Ranya Mando. I think that my neighbor should be Miago. Layem Yanzoa, Yalwe, Yalwe, Yamabula, Ninja, Bazi, Gondo, Huye, Patana, Aunsu, Buja, Gonya, Daddy. Padu, Padu, Padu. Come on, Miss We, Yogi to Rose and Bonokmia. Say, Salay, Yabwe, Lucimia. Jude Mati, Lutandado, Lungwe Miane, Yeninya, Lushimia, Lutandado, Tamadana, Damabuza, Nawakama, Wutungwe Mia, Widong Kapitan Chonde, Kapia Karaga, Poema, Ulamia Onga, Seattle Piaji, Kapia Karaga, Ukemon Jodo, Lepio, Ludan Pibaya, Pancha, Aparekmia. Tiapwe Lushimia, Jute Mati Ludantati, Yamani Lushimia Ludanti, Damadana, Damabuza, Nawakama, Wittumwima, Jack, Connasse Shete, Shetone, Timeba, Lidong Tatong, Kuya, Lise Babsheparekmia, Yeninya, Tiapwela, Lushimia, Ludamuma, Jack, Tate, Tatong Shia, Ne, Timeba, Tatong, Konatong, Kuya, Nase Babsheparekmia, Nayapon, Ludamu Susuma, Jatin, Shise Chautan, Jatin Shise Ne, Chautan Tatong Shia Ne, Taimba, Natan Kurong Shia, Chose Bachi Bajong, Tadu Nu Monada, Kosunayan, Jinya Aparekamia. Tadu, Tadu, Tadu. Lucia, Ludan Tato, Ludamu Susui, Pobagago, Yese Toncha, Amya, Biwi Naya, Seattle Piajiga, Yese Chatia, Chimia Biro Mubaya, Piada Biro, Yuti Limia Swa, Shouta Abadi, Seattle Shintumia GPR. Yese Chamia, we are alone like Suja. Idame Bonya, Idame Bonya, Nebanada, Nebanada, Piseo, Piseo, Hodu, Hodu, Ashimbea, Ashimbea, Tabido Dodi, Tabido Dodi, Kababamiazwa, Kababamiazwa, Lonely Vale, Lonely Vale, Taka Depan, Taka Depan, Quivo Yadwe, Quivo Yadwe, Alon Kelado, Alon Kelado, Yaswa Piai, Yaswa. ตาธนาโรจีเนตาธนาโรจีเนด้วยจงด้วยจงสงสียะทะภิญสงสียะทะภิญตราเสตรามันตราเสตรามันมิญญะตอมิญญะตออติญญังโกอติญญังโกยาชิจาบากุณีภิญเวยาชิจาบากุณีภิญเวโพธัมมัสสวาโพธัมมัสสวาตาธนาโรจีตาธนาโรจีสีเวนเปลี่ยนบัวสีเวนเปลี่ยนบัวทุงกะบา ตุงกะบาสิจิตุงกะบาสิจิอโจงะละกาอโจงะละกาตะบี้รอมยาอิตะบี้รอมยาอิลุนันเนิบันลุนันเนิบันตุงดันจันตาตุงดันจันตายายายาจังยายายาจังกอมุบารมีกอมุบารมีภิบาสิจิภิบาสิจิอโจงะละกาอโจงะละกาตานาบ้องโตตวินตานาบ้องโตตวินอะเมสงภิตตอ
دانا تيا لورو جيغو تيا لورو جيغو بيلو بيلو بوزو جابا غوي بوزو جابا غوي تيا رمياغو تيا رمياغو بوزو دو أبشي بوزو دو أبشي نواغاما نواغاما لورو مياغو لي لورو مياغو لي لودان باغوي لودان باغوي بوزو جابا غوي بوزو جابا غوي إيكاموجا إيكاموجا بيرودودي بوسينبيا جاماشاندايو بيكين يانجي بيكين يانجي أندريكين يابيلي أندريكين يابيلي شيواوسا شيواوسا يرنا شوينوي يرنا شوينوي شاتي ميغالا شاتي ميغالا ပြာပြာတို့နေပြာပြာတို့နေပြေဆုံးပြီလေယေပြေဆုံးပြီလေဗုဒ္ဓမြတ်စွာဗုဒ္ဓမြတ်စွာသာသနာတော်ကြီးကိုသာသနာတော်ကြီးကိုစာရဘုဒ္ဓရွေစာရဘုဒ္ဓရွေပြုစုဆောင်ရှောက်နိုင်ကြတော့ပြေသာတော်ပြေသာတော်ဘုရားသမီးတော်များဘုရားသမီးတော်များရှေ့ကြပြီလေယေရှေ့ကြပြီလေဟိုခြင်းနာခြင်းဟိုခြင်းနာခြင်းသေခြင်းစတော့ เตเจสะโตเตเจสะโตสิยะทุกขะสิยะทุกขะอมโยมโยโรมาอมโยมโยโรมาลมยอกยาผิดโตลมยอกยาผิดโตนิพพานฉันนาโกนิพพานฉันนาโกละเยเมนสวาเตเมนสวาเมมาปุจายะบาโลอิเมมาปุจายะบาโลอิอสินเปยา ยันเนยะคุยันเนยะคุยิบยุตะเมียยิบยุตะเมียกามุกุโตอิกามุกุโตอิอภพภากะโกอภพภากะโกโกซองนะโกซองนะอีจองไดจีโกอีจองไดจีโกสังชอกจะโตสังชอกจะโตนะปองนะปองตะบี้รอมะอีตะบี้รอมะอีอะทีอะทีโตอะทีอะทีโตจองซองนะจองซองนะเอ็งซองนะเอ็งซองนะ ยะกวยซ่องนะยะกวยซ่องนะโยซ่องยัวซ่องนะโตซ่องดองซ่องนะโตซ่องดองซ่องนะตาธนาโรซ่องนะตาธนาโดซ่องนะตะจาเมตะจาเมยะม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 าเมโลกะบาละโลกะบาละนะมินจีเลวาตะมินจีเลวาสัทธาฤยสัทธาฤยตะจาปะมาตะจาปะมานะเทวา เทวาอาลุงโตอาลกังอาลุงโตอาลกังกงเจซุกงเจซุอธุจีมาจาโตอธุจีมาจาโตอมีอภาอมีอภาอโพอภาอโพอภาเสยาตมะเสยาตมะสุยเมียวเมียสุยเมียวเมียเจซุศีเมียอาลกังเจซุศีเมียอาลกังบวาสะสะกะบวาสะสะกะโตสะเคจาโตโตสะเคจาโตมีอังภะอังมีอังภะอังโพอังภะ ဘောဘောဘောဆွေအောင်မျိုးအောင်ဆွေအောင်မျိုးအောင်ပုဂ္ဂိုလ်အပေါင်းတို့အားလကောင်းတိုင်းပြည်တနေတိုင်းပြည်တနေပြည့်ရှင်မင်းအပေါင်းတို့အားလကောင်းပြည့်ရှင်မင်းအပေါင်းတို့အားလကောင်းဤငွေတောင်ဦးဤငွေတောင်ဦးကမ္မတန်ကြောင့်တိုက်ကြီးကိုကမ္မတန်ကြောင့်တိုက်ကြီးကိုဤထောင်၍ဤထောင်၍သာသနာပြုပြည့်လျင်သာသနာပြုပြည့်လျင်ဘဝတပါဘဝတပါကြောင်းသွားကြောင်းသွားဝေလွန်ညာတော့ ကြတော့သာသနာတာယကသာသနာတာယကသာသနာတာယကမာပါသာသနာတာယကမာပါသူတော်ကောင်းတို့အားလကသူတော်ကောင်းတို့အားလကထိုမှာကျွင်းကြံတော့ထိုမှာကျွင်းကြံတော့သုံးဆက်တဘုံသုံးဆက်တဘုံရှိကြကုန်တော့ရှိကြကုန်တော့ပုဂ္ဂိုလ်တတ္တဝါပုဂ္ဂိုလ်တတ္တဝါအလုံးတို့အားလကအလုံးတို့အားလကအမြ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 ပေးဝေကြပါကုန်၏ပေးဝေကြပါကုန်၏အမြ ญาญาญ้วยอเมญาญ้วยโกสิทธิ์เนเพียโกสิทธิ์เนเพียเจ็มมาจันตาจัมมาจันตาวันตาจะดีวันตาจะดีชิจะบาสิกุงโตชิจะบาสิกุงโตอาลุตตะวะฤกุตุอเมญอเมญอเมญยุตตมุจะบากุงโต ตาดุตาดุอาลุตตะวะฤกุตุอเมญอเมญอเมญยุตตมุจะบากุงโตตาดุตา
دوي كودو أميا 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 يودو بوجا باغولو تادو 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 سلايوي شايو لادو سيارو فياجيني دقوا سيارو تنغادو ميا تماميسوي يوغي بريتا مياغا بودا تاتانا سيران تيتتو تونجين يوسوي تيابوي ا يوتين بيجا بايا شوطا بانجا ابادي سيارو تنغادو مياني تماميسوي مياك ميا بودا تاتانا سيران تيتتو Buddha Tathana Siddha Deidatu Buddha Tathana Siddha Deidatu Tadu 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 Tama Meiswe Yogi Turozen Paunu Kamiya Siyaro Piyaji Tekuya Sanjongdo Tianle Chwa Yau Toma Chepare Kamiya เสียรอพระอาจารย์เปปองยันป้องมากินดีโกสิ้นเยใส่เสียงกินสวาภิญขะขะนะวงตาตนะตาวงโลกโกอลวยตะกูเต็ดต่อชีสวาภิญส่งแย่ไหนมาเสียจองมิมิโตอิใส่ต้วมมาเหงิ่นเต็ดสวาภิญเมตตาปุตตะนุเสจะบาซูธรรมเมษวยโยคีตุรเซนป้องโลกขะเหมีย